Hello, Jalan-jalan lah. Hello. Oke. Jalan apa sih? Wah, tahu apa itu? Kecil, mipu lah. Salah, aku lah bila tak berang lah, mana kan? Mau aku kupu. Aku kupu lah, aku biar jalan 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 itu. Saya bimbing yang sebab, no? Oh. No, no, wah, you are my diagram bimbing, no? Oh, bimbing. Excuse me, I'll be, I'll be. Kena lagi je lah. Fine ni tu buat upload lagi. Okay. Saya mah download lo lah text to frame, no? Hello. Hello, jalan the text to frame. Oh, di saya upload lo thale. Text to frame. Wah, ni mana? Text to frame. Wah, ni mana? Link ni mana? Di saya link ni bilai deh. Oh, saya tahu apa. Nampi mana terlalu ya lah. Text to apa? Mana luar tu? Mau apa? Ya, bawa apa yang text to? Mana pihak nak song? Oh, mana pihak nak? Oh. Eh, okay. Aku beli lah kak, text to tu aku jauh lebih beli lah, no? Text to ye lu siang online beli lah, iPhone sana ni dah aku cuci ni ada. Di bawah saya ada, saya juga beli lah, kalau ni bapu dah, no? Eh, tu dia, tu dia. Oh, oh. Saya sebelum mati lah, no? Oh, oh, oh. Lu deh lu awal ni. Cina nanti. Okay, ayo sampai ni. That's two friends, yeah. Well, assignment, yeah. Well, assignment, right. Assignment, right. Oh, yeah. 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 Aku tak setuju dengan cara, hari tadi guru bilang macam, sari tapi aku lupa. Bila cara, idea apa? Nanti sari buat aku yang ni. Dia ni kan belum kongsi ni, belajar hari ni. Bila cara itu lu cuci macam ni cek dua, siapa yang belajar itu? Hala, kau belajar cek dua itu, siapa yang naik sih dia tanya ni. Kalau ada belajar cek dua, kalau siapa yang reference dia sih ni dah. Dia main reference cara orang mana? Hala, tu je, no? Designing developing information system practical guidance halai ke mana sih eh, bi business ni patut deh, jangan dia jalan cerop nama halai dah lili sih eh, business information systems tu, no halai digital change, change, no digital change, ada di alung di tema di cerop kongsi kita, solo macam, ada mah designing user interface ye, HCI ye, interaction design ay tungguan welu. My developing information system, yeah. Challenges of expanding internet and e-commerce to our idea and engine, yeah. Business information systems and technology. So we have the 4.0 new trends, but yeah, I don't have that. I don't know. So that's doing it, but that it's true. Sorry. Oh, yeah, reference to yeah. It's not making out of the developing information system, practical guidance. I saw the answer. Yeah. Kalau dia ada reference tu dia, kalau dia ada tu cakap referencing tu dia style dia mesti tahu bismillah. Kalau yang ni lepas lah, yang ni lepas di
reference look at Kajai and now my reference list got a machine in here. Or the ducks do my dig up how major and our literature. I don't know the system analysis and the sign of the theory in a battle. Nalem understand, no, Nalem Blau Shigle. Any yet, Jangi Moma, Malau Tibo, not the analysis to be a general equation, say, Kalari, Fishi, or evaluation look like the layers were a story, eh? Now to put the academic writing back up, Allah, the English Ayeta, the academic writing back on it. Sit as well. အဲ့ဒါကတော့ဒီတက်စ်တူမှာမင်းတို့ရပေါ့ချိခိုက်တာအဲ့ရပေါ့စထရက်ချာတွေမှာကျွန်တော်အဓိကဘာပါလဲဆိုရင်တေးဘယ်ကွန်တန့်စဒါတော့ရေးဖို့လည်းမလားမပို့သေးပါလေဟုတ်နော်အဲ့ဒါတေးဘယ်ကွန်တန့်စဘယ်ဘာသာမှာရေးဖို့လဲရပေါ့ကလားဟုတ်ရှင်းပြပါသားလေးမှာအော်ဒီဂျောင်းမှာပဲဒီဂျောင်းမှာတော့တောင်းပြရသေးဘူးဆက်တခြားဆက်ချက်တွေမလားသေးဘူးအရင်ကရေးဖို့လည်းမလားခေါ့အရင်ကရေးဖို့ဟုတ်နော်အ
writing skill มาจ้ะเราตารู้อังกฤษภาษาพูดเต็มท่าได้ปုံสันนี้ผมอยากไปไล่ลงป่ะเนาะสั้นๆสตรัคเจอร์นี่ก็ได้ชาร์เพซิเมชิชินเลนเยเมเอพีเอเยจี้ตรงมาတော့ตัวอูลิบอร์ report ว่าซะอู้ดีๆเมงก็บลูปုံสันแล้วဆိုလို့ရှင်တကယ်အဲမင်းတို့အလုပ်ခန့်တဲ့အခါကျလို့ရှင်တကယ်အလုပ်ခန့်စာရပြီပေါ့ဟုတ်လားအလုပ်ခန့်စာဟိုဘာပေါ့ရပြီအဲ့ခါမှာဟိုအလုပ်ခန့်စာချက် ชอตมาหล่ะมีบลาวที่ลงในซ้ายชื่อเลยเนาะที่ตู้เนี่ยอิชชูเลยเจ้าเปียอิชชูมาว่าบ่ซอฟต์ลงในในโซลูชั่นนี่หล่ะอันนั้นนี่ก็ပြောနိုင်လို့ရှင်တော့ကောင်းတယ်ဒါ ဟုတ်လားတကယ်လို့ရှိပါတယ်ဆိုတော့အဲ့ဒါရှင်းပြရှင်းပြတော့ဆိုတော့ဒါကသိသွားပြီဆိုပြီးတော့ဒါဒီအကျဉ်းချုပ်ကိုဟုတ်လားဒီ presentation ဆက်ဆက်ချင်းပြောတဲ့ဒိတ်တွေကလည်းရှင်းမဟုတ်ဘူးအကျဉ်းချုပ်ပဲပြောပြခိုင်းဟုတ်လားပြောပြခိုင်းတာဆိုတော့ဒါကသူကနားလည်သွားပြီ mail skill ကိုဟုတ်လားဟောဒါဆိုရင်သူတို့လိုမျိုးလောက်ရတဲ့ပုံစံသိရှိရဲဆိုတာဒါအဆက်ဖြစ်သွားပြီဆက်ဖြစ်သွားပြီဆိုတော့ဒ
เนาะตัวပြောခြင်းတဲ့အဓိပ္ပာယ်ပါ presentation လုပ်ပြီးသွားပြီဆိုတာနဲ့မင်းကိုဘာလုပ်တော့မလဲဆိုလို့ရှိရင်အဲ့တော့ဒီတွေးရေးခိုင်းတာเนาะအခုပြောသွားတဲ့ challenge တွေအကြောင်းရင်းတွေနဲ့ပတ်သက်လို့เนาะတစ်ခုချင်းစီထပ်ပြီးတော့အသေးစိတ် evaluate လုပ်ခိုင်းတယ်အဲ့တော့မင်းကဟလာ confirmation ရပါမယ်မင်းရဲ့ presentation ဟလာဒီခုနအရှာပန်တဲ့အနေပြီးတော့အရှာနေပြီးတော့ဒီစစ်စစ်သိရှိတဲ့အခါကျလို့ရှင်ကောင်းတယ်ပေါ့ဟလာကဲဒါဆိုရင်မင်းကိုနောက်ထပ်ဘာလုပ်ခိုင်းမလဲဆိုရှင်ကိုကြည့်ခိုင်းမယ်အဲ့တော့ဘုတ်ရခိုင်တဲ့ခါကျလို့ရှင်အဲ့ report ထဲမှာဘာတွေပါလဲအဲ့တော့ဘာတွေပါမလဲဆိုတော့ခုနမင်းတို့ပြောသွားတဲ့အကြောင်းအရာတွေတကယ်တော့နော် methodologies တွေရှိတယ် modeling techniques တွေရှိတယ်အဲ့အဲ့ how မှတော့ details ဆိုနေနော်အဲ့တော့အဲ့ဒါလေးတွေကိုပေးသေးချာချာ explanation နော် evaluation ဟဲ့လားအဲ့တော့အဲ့ဒါတွေအလုံးကကြတော့အသေးစိတ်ကြီးရှင်းပြမယ်ဟဲ့လား question စိတ်ပြပြမယ် YouTube live mention ပြမယ်စသဖြင့်ဟဲ့လားအဲ့ဒါတွေရေးတဲ့ခါကျရင်သူကခုနပြောတဲ့ object oriented analysis and design method တွေဟဲ့လားအဲ့ဒါတွေအလုံးနဲ့ကျွန်တော်စက်တင်မယ်ဟဲ့လားအဲ့ဒါတွေအလုံးနဲ့သိရတယ်အခု UML diagram မှာ class diagram ဆိုရှင်ဒါ OAD ဒါဒီ analysis တော့ကပုံစံပဲရှိပိုင်းမှာလည်းမလို့ချပါလေဘာလို့သင်ခဲ့ဘူးလဲဆိုတော့အဆင်ပြေတယ်ဟာလားအဲ့ဒါလေးအားလုံးကိုထည့်ပြီးတော့ရှင်းပြရမယ်တဲ့ဒီဒုတိယတစ်ပိုင်းကကျတော့ဒါတချို့လို့မရှိမဖြစ်ဟာလားဒါသင်ရတဲ့အထက်မှာဘာလဲဆိုရင်ဒီ HCI ပေါ့နော် Human Interface Computer Interface ပေါ့အဲ့ဒါနဲ့ပတ်သက်တဲ့သူရဲ့ theory ရှိတယ် methodology ရှိတယ်နောက်သူ discipline ဟာလား semantic တွေရှိတယ်ဒါတွေအားလုံးကိုလည်းမင်းဘယ်လောက်တိတိရှိတယ်လဲဟာလားသူတို့ရဲ့ဒီ method တွေချင်းချင်းမှာကွဲပြားခြားနိုင်ခြင်းလေးတွေဘာတွေရှိတယ်လဲဆိုတော့လည်းရှင်းပြမယ်အဲ့ဒါအဲ့ဒီ report ထဲမှာအဲ့ဒါကဒီလိုရှင်းတာအဲ့ analysis လုပ်တဲ့ methodology ရဲ့ဟာလား design လုပ်တဲ့အခါဒါ prototype ပဲတကယ်တော့ HCI ရဲ့ဟာလားပုံစံတွေကအဲ့တော့ prototype လုပ်တဲ့အခါမှာသုံးတဲ့ methodology တွေကဘာတွေလဲဆိုတာဒီကိုအသေးစိတ်နည်းလမ်းနေပေါ့ဒါကြောင့်လဲဆိုရင်မိခုနဒီ presentation တော့မင်း overall ပြောရတာပဲရှိတယ်ဟာလားအဲ့ဒီ overall နဲ့ပတ်သက်တဲ့အဓိကမင်းပြောသွားတဲ့အကြောင်းအရာတွေ detail တွေကိုစာနဲ့နေခိုင်းတာဆိုတော့ textbook 2ကလည်းတကယ်တော့မခက်ဟာလားအဲ့တော့မင်းတို့စာတွေကို reference လုပ်ပြီးတော့ပြန်ပြီးတော့ရှင်းပြအဲ့ရှင်းပြတဲ့ခါကျရင်ဦးနေက copy ကုဒီနေက copy ကု copy paste လုပ်ရင်ရတာပဲဆိုတဲ့ပုံစံမျိုးမဟုတ်ဘူး။သူကသူကဘာလဲဆိုရင်မင်းအခုရေးတဲ့အကြောင်းအရာကသူပြောထားတဲ့မေးခွန်း online တိုင်းမျိုးကိုဒီကိုကိုတိုင်းဘယ်လိုခန်းစားပြီးရရမလဲဆိုရင်ကိုဒီ job ကိုရတော့နော်ရပြီ။ရတဲ့ခါကျလို့ရှင်မင်းရဲ့ဒီက HR team တွေဟာလာကိုယ့်ရဲ့ဘောကဒီဘုံတော့ directors တွေဟာလာ directors တွေကိုမင်းရဲ့ skills ကိုပေါ်ပြရတဲ့ပုံစံမျိုးနဲ့ဟာလာအဲ့လိုမျိုးဒီစီကုံးရေးသားတဲ့ပုံစံမျိုးကိုရေးရမယ်အဲ့ခါကျလို့ရှင်တဲ့သူ့ရဲ့ဟာလာဒီရှင်းပြတဲ့ပုံစံ concept ကလည်းမိသွားပြီအကြောင်းရင်းလည်းမိသွားပြီဆိုတော့အဲ့ဒီမှာစကလုံးကလည်းကန့်ကန့်သက်ချက်ပဲဟာလာအများကြီးပုံဒါ1900အဲ့တော့1900မှာပြီးဒီ table contents တွေထည့်ပြရမယ်ပုံတွေထည့်ပြရမယ်ခုနပြောရဲ references เนาะမင်းကဒီချက်ပြောလိုက်တဲ့ကိုကချက်တွေလည်းထည့်ပြ appendix ဟာလာ appendix ဆိုတာကသူကမင်းပုံတွေဆွဲတာများလာပြီးပုံမှာဟာလာဒီဇာတ်ရည်တချို့ဟာလေးရှင်းပြတာများလာပြီဆိုလို့ရှိရင်1900ထည့်ကျော်သွားမယ်ဟာလာတချို့ကျော်သွားမယ်ပုံတွေကလည်းများတယ်ဟာလာဒီအကြောင်းရင်းကလည်းပြပြချင်တာများတယ်ဆိုလို့ရှိရင် appendix ကဒါဖြည့်ဆွဲနောက်ဆက်တွေ့ပေါ့ဟာလာနောက်ဆက်တွေ့ဟိုဒါထပ်ပြီးတော့ကျေတော့ဒီအနောက်မှာ references တွေအောက်မှာ appendix ဆိုထည့်လို့ရတယ်နော်အဲ့တော့ဒီနောက်လေးမှာ appendix အဲ့တော့တို့ဒီကထောင်းပြီးသွားပြီလားခုလုံးလုံးဆက်ကြည့်လိုက် Hello ဟုတ်တယ်ရှင်အဲ့ဗျနော်အဲ့တော့အခုဒါကိုစပြောမလဲဆိုလို့ရှင်ထောင်းပြီးသွားရင်ကြည့်ရနော်ဒါ text 1ကိုဒါ powerpoint ကိုဒီမနေ့ဖြန်နောက်ဆုံးမှာဟာလာဒီအကြမ်းမြင်းပေါ့နော် draft ပေါ့ဟာလာအကြမ်းမြင်းဆိုလဲဒါပေမဲ့ကောင်းကောင်းလေးပြရအောင်ရေးပါလားဒီချက်ပြန်ပြင်ပေးမယ်ဟာလာလိုတာတွေပြန်ပြီးတော့ဟာလာဒီအကြမ်းကြမ်းပေးမယ်အဲ့တော့ဒီ text 2လဲဒီပုံစံမျိုးနဲ့စပြီးတော့ဒါစာလဲလေ့လာသွားရင်တစ်ခါတည်းကိုဟာလာဒီ assignment နဲ့ပတ်သက်လို့ content တွေလဲရေးသွားရင်ဟာလာအဲ့လိုပုံစံနဲ့သွားမယ် parallel သွားမယ်ပေါ့နော်အဲ့တော့ဒီမှာကို content တွေဟာလာဒီချက်တို့ဒီ report ပုံစံရေးတဲ့အခါကျရင်ဘာနဲ့ရေးလို့ရလဲဆိုဒီ share တို့ဒီမှာ word ထဲမှာ microsoft office တော့ရှိတယ်เนาะဟာလား word တို့ပါတော့ဟုတ်ရှိရှိတယ်เนาะဟုတ်ပြီเนาะဆိုတော့အဲ့ဒီမှာဒီ share တို့ဘာလဲဆိုရင်သူရဲ့ table of contents တို့เนาะအဲ့မှာကြည့်မယ် references ဆိုတာကိုနှိပ်လိုက်တွေ့တာသုံးမှုလားမသုံးဘူးလဲဒါအခုလိုက်လုပ်ကြည့်လိုက်เนาะ references ထဲမှာ reference ကိုနှိပ်လိုက်ဆိုတော့မင်းတို့ခေါင်းစဉ်တစ်ခုတက်လိုက်တယ်နော်ခေါင်းစဉ်တစ်ခုတက်လိုက်တယ်ဆိုလို့ရှိရင်ဥမာဒီချက် appendix ဟာလား appendix ဆိုတာကခုနကဒီနောက်ဆက်တွဲပေါ့နော်နောက်ဆက်တွဲဒါပုံလေးပါလေးများလာလဲဆိုရင်ဒီချက်ဒီအနောက်ထဲကိုထည့်မယ်စာလေးပါလေး table လေးများလာလဲဆိုတော့ဒီနောက်ထဲကိုဟာလားနောက်ဆက်တွဲရှင်းပြတာကိုပြောပြဆိုတော့ဒါလေးကိုဟိုလိုကမင်းကခေါင်းစဉ်တက်ထားတာအဲ့လိုခေါင်းစဉ်လေးတွေတက်ပြီးတဲ့အခါကျလို့ရှင်အဲ့ဒီခေါင်းစဉ်လေးရဲ့ဥမာ page number ပေါ့ခုကတော့ဒီချက်ပဲမမြောက်သေးဘူးဟာလားဒီ first page ပဲရှိသေးတယ်အဲ့တော့ page number တွေအကြောင်းညာတွေကို table of contents ကသူ auto မှတ်ပြီးွားတယ်အဲ့လို auto table of contents ချက်ခြင်းတယ်ဆိုလို့ရှင်
တို့ကဒါဒီချက်ထည့်ပြီးသားမျိုးဟုတ်လားဘာလုပ်လို့ရလဲဆိုစစချင်းဒီ page မှာဒီ table of contents မရှိသေးဘူးဆိုရင်ဘာကိုရွေးလို့ရလဲဆို table of contents ကိုရွေးလို့ရတွေ့လားဒီမှာเนาะဒါကိုဒီချက် new page နဲ့ပြလိုက်ဟို what နဲ့เนาะ what အသစ်နဲ့ပြလိုက်เนี่ยล่ะโอ้เนี่ยเนาะหละอะแล้วเอามาโฮมป่ะเนาะหละโฮมเพจมาดิฉันเอากูอินเสิร์ตเนาะเพจตะคู่ซะไปဆိုရှင်คัฟเวอร์เพจหละคัฟเวอร์เพจตะคู่กောက်ခဲ့လိုက်ဒါမျိုးကြီးလာမှာคัฟเวอร์เพจဆိုတာညနေစာလေးเนาะအဲ့တော့မင်းတို့ဒီမှာໃຊတဲ့ဟာလေးတစ်ခုပြင်လို့ရတယ်ဆိုတော့သူออโต้ပေါ်လာတယ်เนาะဒါဒီချက်ဒီ word ထဲမှာဒါ user name ဆိုတော့ပေါ်လာတယ်ဆိုတော့အဲ့ဒါပြီးသွားတာ ਨੇ คัฟเวอร์เพจထည့်ပြီးပါတယ်နောက်တစ်ခုကဒီအဲ့မှာတချို့ကြတော့ abstract တွေပါရေးတယ် report ပုံစံရဲ့သဘောတရားကသူကဘာလဲဆိုရင် cover page ကဒါဘာကောင်းစင်လဲဆိုကြည့်ကြည့်ချင်းဟာလာသိအောင်ပြီးအဲ့ report ကဘာလဲဆိုတာအချင်းချုပ်ပြီးထည့်ပြောတာဟာလာနှုတ်မဆိုရင်ဟာလာဒီအောက်ကအစာတွေမဖတ်ချင်ဘူးဒီချက်လို့ speed reading လုပ်တာဟာလာမြန်မြန်ဖတ်ချင်တယ်ဆိုရင်အဲ့ဒီ abstract လေးကိုအရင်ကြည့်လိုက်ဟာလာကြည့်လိုက်တယ်ဆိုချင်အော်ဒီ report ကဒါဘာလဲပြီးပါတယ်ဟာလာအဲ့တော့အဲ့ဒါဆိုတော့သူက abstract ဆိုမှပါတယ်အဲ့ abstract ပြီးသွားပြီဆိုတော့ the table of contents ဆိုတော့အဲ့လိုမျိုးနဲ့ဟောရတယ်ဆိုတော့အဲတချို့ကြတော့ဒီမှာဘာလဲဆိုရင်ဒီ share ကတော့ဒီမှာဒီပုံစံက table of contents ပေါ့နော်ဟာ table of contents ကိုထည့်ထားတယ်ပြီးတော့မှ abstract ကနေပြီးစလိုက်တယ်နော်အဲတချို့ကြတော့လည်းဟာဒီ abstract ကိုအရင်စတယ်ပေါ့အဲ့တော့တချို့ဒီမှာတော့ abstract ကအရင်စလိုက်တာပြောတာဟာနော် abstract ကအရင်စပြီးတော့မှ table of contents ကိုဟာဒီတတိယ page မှာထည့်လိုက်တယ်အဲ့တော့စစချင်းဒီ report ကိုကြည့်လိုက်တဲ့အခါကျတော့ခေါင်းစဉ်ကဘာလဲဆိုတော့သိပါတယ်နော်ခေါင်းစဉ်ပြီးသွားတယ်ပြီးရင်ဘာလေးထည့်လိုက်လဲဆိုဒီချက် abstract နော် abstract ဆိုထည့်ဟာလား abstract ဆိုတော့ထည့်ပြီးတော့မှဒီချက်အောက်မှာဘာလဲဆိုလို့ရှိရင်ဒါ table of contents နော်ဒါ table of contents ဆိုထည့် now page နော်အဲ့တော့ now page ကိုထည့်တဲ့အခါကျရင်အဲ့ table of contents ဆက်လာခုနပြောတဲ့ reference ထဲမှာဒီ table of contents ဆိုတော့ယူလိုက်အဲ့ဒီဟာလေးကိုယူလိုက်နော်အဲ့တော့ table of contents ကိုထည့်လိုက်အခုလောလောဆယ်ဘာမှမရှိဘူးဟုတ်ကဲ့မှတွေ့တယ်နော်ဟုတ်လားခေါင်းစဉ်တွေမရှိသေးတော့ contents တော့မှတ်သွားတယ်အဲ့ဒါမှတ်ပြီးသွားရင်တခြားခုနကဒီ abstract ဟုတ်လား abstract ကဘယ်စာမျက်နှာလေးပေါ့နော်အဲ့တော့ insert ဆိုပြီးတော့ page ဟုတ်လား page number ဆိုပြီးတော့ထည့်လိုက်တယ် page number နော်အဲ့ abstract က page number 1ဟုတ်လားဆို cover page ကတော့ဒီနဲ့နှခုံးယူနော်အဲ့တော့ abstract က page number 1အဲ့ဒီ abstract က the table contents တဲ့မှာဆိုဒီမှာ auto ပေါ်ရမယ် page number 1အဲ့လိုပေါ်ကြတယ်ဆိုဘာလို့လဲဆိုတော့ဒီ abstract လေးကို center ပါလိုက်မလိုက်ပြီခုနဒီ reference ထဲမှာပဲ add text ဆိုတာတွေ့လားဟုတ်ဟုတ်နော် add text လေးကိုနှိပ်လိုက်အဲ့တော့ဒီဒီချက်တော့ဟို report တွေမှာမင်းတို့ပုံမှန်စာအုပ်စုလည်းကြည့်လိုက်လေဟဟလား article တွေဆိုလို့ရှိရင်နံပါတ်1တရားအောင်မှာ 1.1 1.1.1 တွေ့တယ်မလား 1.1.2 အဲ့လိုသွားတယ်လေအဲ့ဒီသဘောမျိုးပဲသွားဒါကဒီချက်ခေါင်းစဉ်ကြီးဆိုလို့ရှိရင် level 1 level 1ဆိုပြီးယူလိုက်တွေ့လားအဲ့တော့သူကသူမှတ်သွားတယ် level 1ဆိုတာခေါင်းကြီးကိုဖတ်လိုက်အဲ့လိုမှတ်လိုက်တာနဲ့ဒီချက်အောက်မှာ table contents တို့ကတော့ဟလာထည့်ပြီးသွားပြီဆိုတော့အဲ့ဒါကိုတတော်ဒီမှာ update table လို့ပြောလို့ရတယ်အဲ့တော့ update table လို့ပြောပြီးတော့ဒါနှိပ်လိုက်လို့မယ်เนาะအဲ့လိုနှိပ်လိုက်တဲ့အခါကျတော့သူကဒီ table က changes ဖြစ်သွားမယ်ပေါ့ဟလာအခုစာမျက်နှာတင်မှာ abstract ရသွားပြီဆိုရင် update entire table လို့ပြောလိုက်ပြီလို့ပြောလိုက်အဲ့ဒါဆိုရင်သူဒီမှာဘာဝင်သွားလဲတွေ့လားဟုတ် abstract ဆိုတာဝင်လာအဲ့နော်ကဲအဲ့တော့ abstract ကိုဒါရေးမယ်ပေါ့အခုဒီ report ကတော့ဘာလဲဆိုလို့ရှိရင်အဲဟိုပေါ့ဒီ system analysis and design ရဲ့ methodology ရဲ့ concepts တွေကိုရှင်းပြတယ်ပြီး HDI နဲ့ပတ်သက်တဲ့ဟာလားဒီ methodology တွေ evaluate လုပ်ပြတယ်ဗျာပေါ့ဟာလားအဲ့ဒါလေးကိုပြောပြမယ်ဆိုတော့အော်ဒီ report ကဒါဘာလဲဆိုသိသွားပြီသိသွားပြီတော့နောက်တစ်ခါကျတော့ဒီ share ဟာတဲ့ table of contents ကိုစာမျက်နှာတစ်မျက်နှာထားခဲ့လိုက်နော်ဒီထဲမှာရောလို့ရေးရအောင် abstract ကလည်းတစ်မျက်နှာဆိုတော့အဲ့ဒါပြီးလို့ရှိရင်နောက် next page ကိုသွားလိုက်ဟာလားနော်အဲ့တော့ next page ကိုသွားပြီးတော့ကျတော့ဟာလာဒီမှာ now page တစ်ခုကိုဒီက introduction နော်ဒါဟို report ပုံစံသွားမယ်ဆိုရှင်မိတ်ဆက်မယ်မိတ်ဆက်တယ်ဆိုတော့ဒီဘက်ကဒါအချင်းချင်းသိသွားပြီဆိုလို့ရှင်မင်းအခုပြောမယ့်အကြောင်းအရာတွေဘာလဲဆို system analysis and design နဲ့ဟိုတွေပေါ့ software development life cycle ဒါတွေဘာတွေပါတယ်ဆိုတော့ဒါတွေကိုအရင်ပြောရမယ်လို့ဆိုရင်ဆက်ဆက်ချင်းတွေကmethodology တွေကဘာဘာလို့ပြောလိုက်ရအခုမှစဖတ်တယ်ဆိုလို့ရှင်ဒါဘာပြောနေရလဲဆိုတော့ဖြစ်သွားတယ်အဲ့တော့ဒီဟာကဘာရလဲဆိုရှင် system analysis လုပ်တယ်ဆိုတော့ဘာ design တွေကဘာเนาะ life cycle တွေမှာသူကဘယ်လိုနေရာမျိုးမှာလုပ်လို့တယ်ဆိုတော့အဲ့ဒါလေးကိုရှင်းပြရတယ်เนาะဒီ PowerPoint တွေကပြပြခုနဒီစာအုပ်ထဲကပြပြကြောက်တာလေးကိုရှင်းပြရမယ်ရှင်းပြပြပြဆိုလို့ရှင်ဒါမိတ်ဆက်လိုက်တာဟုတ်လားပြီးတော့ဒီအောက်မှာပြောတဲ့အကြောင်းအရာတွေကတော့အဲ့ဒီ design methodology တွေထဲမှာဒီမျိုးမျိုးတွေရှိတယ်အဲ့ဒီမျိုးမျိုးတွေရဲ့သူတို့ရဲ့အားသာချက်တွေ
manager တွေလာသူပြည့်ချက်တွေကိုနိုင်ရှင်ပြတာမယ်เนาะဘယ်လိုနေရာတွေမှာဘယ်လို system မျိုးဆိုရှင်ဘယ်လိုမျိုးဘယ် methodology ကောင်းဟိုတော့ရင်တင့်ထောင်တဲ့ပေါ့เนาะဟာလာဟို father ချက် manager အဲ့ဒါလေးကိုရှင်းပြမှာဖြစ်ပါတယ်အဲ့ဒီအပြင်ပေါ့เนาะဒီ design နေတဲ့မှာ user interface design ပါဆိုလို့ရှင်ဒီသူ့ရဲ့နည်းလမ်းတွေကဘာတွေရှိတယ်လဲသူ့ကိုဟာလာဘယ်လိုမျိုးနည်းလမ်းတွေကိုဘယ်လိုနေရာမျိုးမှာအသုံးချတယ်ပေါ့เนาะဘယ်လို design ဆိုပြီးဘယ်လိုနည်းလမ်းအသုံးချတယ်လဲဆိုတာဒီဒါလေးကိုရှင်းလင်းပြသမှာဖြစ်ပါတယ်ဆိုပြီးဒါအကျဲချုပ်လေးထပ်ပြီးတော့မိတ်ဆက်လိုက်အဲ့ဒါဆိုရင်ဒါပြီးသွားပြီအဲ့တော့ဒီ introduction ကိုလည်းဒီချက်ခေါင်းစဉ်ကြီးပေါ့ခုနကခေါင်းစဉ်ကြီးလို့ပြောချင်ရင် reference ထဲမှာခုန attack ပဲဟာလား level 1လို့ပြောတယ်အဲ့ဆိုရင်ဒါဆုံးဖတ်သွားပြီအဲ့တော့ level 1လို့ပြောပြီးရင်အဲ့ဒါပြီးတာနဲ့ update တွေပဲလုပ်လိုက် update and tag တွေလုပ်လိုက်ဟုတ်လားအဲ့ဆိုဒီမှာတွေ့လား introduction tree ဟုတ်တယ်မလားရမယ်နော်အဲ့လိုလေးတွေလုပ်လို့ပါအဲ့တော့နောက်ဆုံးဒါ conclusion introduction conclusion ဆိုတာပေါ့ပါမယ် report ထဲမှာအဲ့တော့တို့ရဲ့ဒီ report ထဲမှာဒါ introduction နော် conclusion ပေါ့နော်အဲ့တော့ဒီမှာအခု conclusion လေးအဲ့ဒါ conclusion ကဟိုအဲ့မှာမထည့်ရဘူး attach ချင်မထည့်ရဘူးဟုတ်လားနော် level 1ဆိုထည့်ရတယ်ဟုတ်လားအဲ့ update တွေပဲအဲ့လို letter ပြန်ပြင်လိုက်နော်ဟုတ်လား conclusion ကို update တွေပဲလုပ်လိုက်အဲ့တော့မှမတွေ့လား introduction ဟုတ်လား abstract introduction ဒါပုံရီပေါ့အဲ့ဒါမင်းတို့ပြောချင်တဲ့အကြောင်းညာပေါ့နော် in conclusion ပြီး references အဲ references ပြီးမှခုနပြောတဲ့ဒီ appendix တွေပါလေးထည့်ပေးပါမယ်နော်အော်ပေါ့ပို့ပို့တွေပါတွေပေါ့ထည့်ပေးလိုက်ဇာပုံလေးစသဖြင့်တော့အားလုံးထည့်ပေးလိုက်ဒီနောက်ဆက်သွဲဟာနေအခုဒီ report တော်တော်ကောင်းမှဖတ်လာတာ structure ကိုယဉ်ကြည့်လိုက်တာနဲ့ဒါကလည်းဆိုတော့ဒီ report structure နဲ့ဒီပြည့်ပြည့်စုံစုံပေါ့နော် academic report ပုံစံဖြစ်တယ်ဆိုတော့ဒီချက်သိသွားပြီအဲ့တော့ abstract မှာဘာတွေရေးတင်တယ်လဲခုနပြောသလို abstract ကမင်းကိုခိုင်းတဲ့အကြောင်းအရာတွေကိုပဲမင်းပြန်ပြောလိုက်နော်အဲ့တော့ကို့ဘာလုပ်ခိုင်းလဲပေါ့အဲ့တော့ assignment ကိုပြန်ကြည့်လိုက်assignment ဒီမှာ text 2ကဘာတွေခိုင်းတာလဲ။ဘယ်နှပိုင်းပါလဲ။ text 2မှာ oh my text 2 text 2ဘောနှပိုင်းနှပိုင်းနှပိုင်းဟုတ်ပြီ။နှပိုင်းမှာဘယ်မှတစ်ပိုင်းอ่ะ तू อ่ะဘာလို့ခိုင်းလဲ။ system design methodology နဲ့ modeling နဲ့ပတ်သက်တာကိုဘာလို့ခိုင်းလဲ။ explanation လောက်ခိုင်းနေဟုတ်ပြီနော်အဲ့ထက်မှာဘာတွေပါရမယ်ဆိုရင်ဒီ design concept တွေအကြောင်းပါရမယ်အပြီးရခါကျတော့ methodology တွေအချင်းချင်းမှာကွဲပြားခြားနှက်ချက်တွေရှိတာလေဟဟာအဲ့ဒါတွေအားလုံးကိုလည်း evaluate လုပ်ပြခိုင်းနေဟုတ်ပြီနော်အဲ့တော့ text 2မှာဟိုနောက်ဒုတိယတစ်ပတ်ရတော့ဗာလဲ human interface computer interface နဲ့ပတ်သက်တဲ့အကြောင်းအရာတွေ concept တွေကိုရှင်းပြခိုင်းနေသူမှလည်းနီးလန်းသွယ်သွယ်ရှိတာပြပြခိုင်းနေနော်အပြီးတဲ့ခါကျလို့ရှိရင်အဲ့ဒါတွေကို evaluate လုပ်ပြခိုင်းနေတဲ့အဲ့တော့ဒီသူရဲ့စဉ်းစားနေတဲ့အနေနဲ့ပတ်သက်လို့ဟလာဘူးမျိုးဟိုဝေဖန်ချနေတဲ့ဒီသူချက်တွေရှိတယ်လေဘူးမျိုးသုံးပြည့်ကောင်းတယ်လေဟလာအဲ့ဒါကြီးအားလုံးကိုရှင်းပြခိုင်းနေတယ်အဲ့တော့ဒါအားလုံးနှစ်ခုကိုမင်းတို့ခိုင်းတဲ့ task တွေဆိုတော့ဒီ abstract ထဲမှာဒါတစ်ချက် example ရေးပြတာဒီရဲ့အကြောင်းအရာကိုမင်းတို့ပြန်ပြီးတော့စကားပြေနဲ့ပေါ့နော်ဒါ paraphrasing နဲ့ပြန်ပြီးတော့ရေးလို့ရတယ်ဒီချက်ဒီထက်အကြောင်းအရာကိုပြန်ပြီးတော့ဒါရေးပြလိုက်တဲ့အခါမျိုးပဲနားလည်လားဒီချက်ရေးလိုက်တာရတယ်နော်အဲ့တော့ကိုပါတော့ကိုအဲ့ဒါလေးကိုစကားပြေနဲ့ပြန်ရေးလိုက်နော်ဒီလက်စလိုမျိုးဖတ်စနေတာဆိုတာလေးပေါ့အဲ့ဒါဆိုရင် abstract ရပါတယ်အဲ့တော့နောက်တစ်ခုဒုတိယတစ်ခါ introduction ပေါ့ဒါကိုရဆိုင်ရေးလို့ရတယ်အဲ့တော့ introduction ကခုနပြောသလိုဒါကခုဘာလုပ်တာလဲပေါ့ဘာလုပ်တာလဲဆိုတော့ဒီ report ကခုနပဲဟလာ system analysis နဲ့ design နဲ့ပတ်သက်တဲ့အကြောင်းအရာလေး life cycle ကိုပြောတာဆိုတော့သစ္စာချင်းမှာ system analysis and design နဲ့မပြောခင်မှာဟလာဒီ system development တစ်ခုဒီ system တစ်ခု develop လုပ်ပြီဆိုလို့ရှိရင်သူရဲ့ life cycle ဆိုတာဘာလဲပေါ့အဲ့တော့ system လေးကစပြီးတော့ဟလာသိစိတ်လေးနည်းနည်းလေးပေါ့ intro လေးဝင်ပြီးပြောရှင်လေးရတယ်နော်သို့တော့ဘယ်လိုခဲရမှာဘာလဲဆိုရင် workout နော် workout 1900မကြော်ရင်ကောင်းတယ်အဲ့တော့အလုံးစုံမတတ်နိုင်လို့ကြော်တယ်ဆိုလို့ရှိရင်တော့ဟိုမြန်မာပြည် report တွေကတော့တချို့ကျောင်းတွေကတော့ 10% ပေါ့ဟုတ်လား 10% အဲညားလေးရတယ် 10% ရေးလေးရဆက်ပြီးအဲ့ဒါ900မြား900နေဆက်ပြီးဒါပေမဲ့အဲ့ဒါကျတော့ဘာဖြစ်အောင်လုပ်ရချင်အဟကွာလုပ်ရချင်ဟုတ်လားအဲ့တော့ဆိုပါစို့190ပေါ့900လောက်ဖြစ်တယ်ဟုတ်လား190မြား190နေပေါ့နော် analog key ဆိုလို့ရတယ်ဆိုတော့ဟိုဖြစ်နိုင်ရင်တော့ဒါ workout တိကျရေးနိုင်ရယ်ဆိုတော့ကောင်းတယ်နော်ဟိုရောရင်တော့ဟိုတိတ်တော့မကောင်းဘူးဟုတ်လားတအားများရင်လည်းမကောင်းဘူးအဲ့တော့ workout ကို limit လောက်ထားတယ်ဆိုတော့သိတော့ထားတယ်အဲ့တော့အဲ့ဒါလေးထည့်ပြီးတော့ရေးမယ်ဒီတော့အဲ့ဒါ okay ပါပြီဟုတ်လားအဲ့တော့ introduction ကဒါ
ဒီဟိုပါပေါ့အနေတော်လောက်ပြီးတခြားတော့မိတ်ဆက်ပြောပြီးတော့အောက်ပါเนาะအောက်ဒီ section တွေဟဲ့လား the following section ပေါ့နောက်လာတဲ့ section တွေမှာဆိုလို့ရှိရင်ဒီ design concepts တွေเนาะသူရဲ့ methodology တွေရှင်းပြမှာဖြစ်ပါတယ်နောက်တစ်ခုကဘာလေးလဲဆိုလို့ရှိရင်ဒီဟိုပါပေါ့ human interface ဟဲ့လား computer interface methodology နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုလည်းရှင်းပြမှာဖြစ်ပါတယ်ဆိုတော့ဒီချက်တို့ဒါလေးတွေကိုဒီ introduction ရဲ့အောက်မှာဟဲ့လားဒီ next session တွေကဒါတွေပါပါတယ်ဆိုတော့ဒီပြရမယ်အဲပြီးရတယ်တကယ်တမ်းတော့ဟဲ့လားဟိုပေါ့တိတိကျကျထည့်ရေးရဲဆိုတော့ဘာတွေမှာထည့်လို့ရလဲဆိုတော့ objectives aim and objectives ဟဲ့လားဒီဥတီချက်နဲ့เนาะဟိုဒီဥတီချက်ကိုပြည့်ပြအောင်ဘယ်လိုအဆင်ပြေလောက်ဆောင်ရလဲဆိုတော့ဒါဟိုပေါ့ဒီobjectives เนาะဟိုအကြောင်းအရာ image တွေဟဲ့လားဒါတွေအားလုံးကိုထည့်ပြီးတော့ရေးလဲရတယ်ဒါတော့ workout နည်းနည်း okay လဲဆိုလို့ရှိရင်တော့ထည့်လို့ရတယ်အရေးကြီးတာက body ပေါ့ဟဲ့လား body မှာဒီမှာထည့်ရရမှာအရေးကြီးတယ်အဲ့တော့အဲ့ body ထဲမှာအခုဘာလေးထည့်မလဲဆိုလို့ရှိရင် system design concept ကိုပြောတယ်เนาะအဲ့တော့ system design concept ဆိုတာကအခု design components ရှင်းပါဒီလို presentation ထဲမှာတစ်ချက်ပြထားတယ်ဟဲ့လားဒီဘာလေးလဲဆိုလို့ရှိရင်ခုနဒီ environment နဲ့ပတ်သက်တာတော့เนาะ application နဲ့ပတ်သက်တာဒါတွေပါပဲเนาะအဲ့ဒါတွေကဒီ design တစ်ခုကိုတိဆောက်တဲ့အခါမှာစဉ်းစားတဲ့အကြောင်းရင်းပေါ့เนาะအဲ့တော့ဒီ architecture တွေ new land တွေ interface တွေဟဲ့လား data ပေါ့เนาะ database တွေပါတယ်ဆိုတဲ့ပြေပေါ့အဲ့တော့ဒါတွေအလုံးကိုဒီ design concept နဲ့ပတ်သက်တဲ့စာလေးပေါ့ဟုတ်လားအဲ့တော့ system design concept ဆိုတာဘာလို့စဉ်းစားတယ်ပေါ့စဉ်းစားတဲ့အကြောင်းကြောင့်အဲ့ထဲမှာမှာ component ဆိုတာတိကျဆက်ပြောတာဟုတ်လားအဲ့တော့တိကျဆက်ပြောလဲဆိုတော့ခု PowerPoint နဲ့မှာရှေ့ပိုင်း PowerPoint နဲ့မှာဒီချက်ရှင်းပြထားတာရှိတယ်ဟုတ်လား database ဆိုရင်ဘယ်လိုမျိုးစဉ်းစားတယ် application ဆိုဘယ်လိုစဉ်းစားတယ် detail လေးတွေဆက်ပြီးတော့ထည့်ပေးရအဲ့မှာမှာဘာလေးလဲဆိုရှင်ဒီမှာချက်အနည်းလေးနဲ့ရေးထားအဲ့ဒါကတော့ theory ချက်ထပ်ရှင်းပြရမှာဟုတ်လားနည်းနည်းလေးတို့ထားတာ coupling and cohesion ဆိုတဲ့အကြောင်းရာဆိုတော့ design တွေမှာသူကဒီဆက်ဆက်မှုဟိုပါ components တွေမှာဆက်ဆက်မှုရှိတယ်အဲ့တော့ဆက်ဆက်မှုရှိတဲ့အခါကျတော့ရှင်ဒီ system တစ်ခုကိုမေ့ရလားဒီအပိုင်းအစလေးတွေခွဲလိုက်လို့ဆိုရှင်ဥပမာ body ပေါ့ဒီချက်တော့ခန္ဓာကိုယ်ဆိုရှင်ခေါင်းရယ်လက်ရယ်ဟာလားခြေထောက်ရယ်အဲ့လိုမျိုးရှိကြတယ်အာဟာဒီချက်တော့ဒီခြေထောက်တွေလက်တွေမရှိတော့ဘူးဆိုရင်ဒါမသိဘူးအရှင်းဆုံးပြောရဟုတ်တယ်ပါအဲ့တော့ဒါဒီတနည်းအားဖြင့် loosely ကပါဟုတ်လားချိတ်ဆက်ထားရဆိုပေမဲ့ဒါတိတ်လို့ရမဖြစ်ဘူးပေါ့ဟိုတခုမရှိလဲတခုကပြတ်သွားလဲရတယ်ပေါ့အဲတချို့ကျ type ကပါဖြစ်တယ်ဟုတ်လားဟိုကပြတ်ဒီနှလုံးတွေအဆုတ်ကိုမရှိတော့သိရပေါ့အဲ့တော့ခေါင်းမရှိလဲသိရပေါ့စသဖြင့်ဟုတ်လားအဲ့လိုမျိုးသဘောမျိုးပေါ့အဲ့တော့ see system နေမှာအဲ့လို coupling and cohesion နေပေါ့ဟုတ်လားဒီလိုမျိုးဒီရှိရှိတဲ့အခါကျတော့ချေတော့နောက်ပိုင်းမှာအဲချို့ theory တွေလည်းမင်းတို့ဒါ software ဟုတ်လား see software engineering မှာဥပင်နေတဲ့ဟာတွေလည်းအဲ့ဒါတွေပဲအတူတူပဲโอ้โคฮีชั่นนี่ฮะล่ะดีคัพพลิ่งนี่ตึกแล้วไทป์ลิ่งဖြစ်တယ်ဆိုလို့ရှင်ညံ့စရာခက်တယ်အဲ့တော့ loosely ဖြစ်အောင်ပေါ့ဟာလာဒီချက်လို့ဆိုခွဲခြားပြီးတော့ဆက်စားကြတယ်အဲ့တော့ object oriented ကအဲ့ဒီ idea လေးပေါ့အဲ့ဒီပုံစံလေးတွေကိုဒါ theory ရမှာစဉ်းစားတယ်ဒါမှကြောက်လဲဆိုရင်တနည်းအားဖြင့်ဒါ concept တွေပဲเนาะ three core ဆင်ကြလိုက်တာအဲ့လိုမျိုးခွဲခြားနိုင်ပြီဆိုရှင် system maintenance လုပ်ရတာလို့ဟာလာเนาะ integrate လုပ်ရတာဒါ modify လုပ်ရတာ extend လုပ်ရတာအားချမ်းတော့ခွဲရဲပေါ့အဲ့တော့အဲ့ဒါတွေက concept တွေပါတယ်ဆိုရှင်ကထည့်လိုက်တယ်အဲ့တော့နောက်တစ်ခုကဒါဒီ theme လဲအမှဒီ theory နဲ့ပတ်သက်လို့ဘာလေးတွေရှိလဲဆိုတော့ကျွန်တော်အကြောင်းအရာလေးတွေမှာရှိတယ်။ဆောက် theme ထည့်ပြီးတော့ကျွန်တော်ဖတ်လို့ရတယ်เนาะအဲ့ဒါလေးကိုဖတ်ထားမယ်။ရမလားအခုတခြားပြောရသေးရလားနားလဲလား။ဟုတ်။ဟုတ်ပြီနော်အဲ့တော့ဒီအားလေးပဲနည်းနည်းပဲတို့ထားတာဟုတ်လား။အဲ့တော့ methodology ကဟိုနေ့ရှင်းပြတဲ့ linear approach တွေ evolutionary approach တွေဟဲ့လား hybrid approach တွေဒီဆောက်ထဲမှာရှိတယ်ရှာကြည့်မယ်เนาะ။အဲ့တော့အမှပြောစရာကဘာလေးလဲဆိုရင်စာလေးကဒီစာပိုက်ထဲကနေဆိုပါစို့ဟဲ့လားအမ linear approach ပေါ့နော်ဒီချက်ဥမာပြရမယ်ဟဲ့လား linear approach ဒီနည်းကိုပြောတာဒီမှာပိုက်ထားလဲဆိုတော့နော်linear approach describes a sequence of tasks that are completed in order only moving to the next step the once the previous step completes ဟုတ်လား evolutionary ဆိုတာဘာလဲပေါ့နော်အဲ့တော့ there are five basics system development life cycle ဆိုပြတော့ဒီမှာပြထားတယ်အဲပြီးတော့မှအဲ့မှာ linear approach နဲ့ပတ်သက်လို့ထပ်ပြီးတော့ခွဲပြရတယ်နော်အဲ့တော့ linear approach ကဒီ define order ဖြစ်ပါတယ်ဒါစာလေးတွေပါအဲ့တော့တကယ်ဒီ point လေးတွေကိုချေလို့ထည့်နော် point လေးကိုထည့်ပြီးတော့ရေးမယ်
life cycle based on linear approach ဟုတ်လားအဲ့တော့ဘယ်စာကိုဒီချက်တို့ထည့်ရင်ကောင်းမလဲပေါ့အရင်ဆုံးစဉ်းစားဟုတ်လားအဲ့တော့အကြောင်းအရာကဒီတိတ်တိတ်သေးသေးနဲ့ဟိုပြောပြခြင်းနဲ့အကြောင်းအရာကိုပြောပြနိုင်စွမ်းရှိရမယ်ဒီအချက် linear approach ဆိုတာဘာလဲဆိုတာကိုရှင်းရှင်းလင်းလင်းဖြစ်အောင်ပြောပြခဲ့ရမယ်အဲ့တော့ပြပြလိုက်မယ်ဆိုတော့အရှိမှာမြေက system development life cycle ကိုဟာလာဒီရှင်းပြပြီးသားဖြစ်သွားပြီဆိုတော့အရင်မကြည့်တော့ဟာလာ introduction မှာရှင်းပြထားတာပေါ့နော်အဲ့တော့ဒီဟာကဒုတိယဒါ point ကိုဒီချက်တို့ဒါစဉ်းစားလို့ရတယ်ပထမ point ကဘာလဲဆိုရင်ဒီ linear approach ဆိုတာဘာလဲပေါ့သူရဲ့ definition လေးပေါ့နော်ဟာလာဒီ linear approach ကဘာလေးလဲဆိုတာလေးကိုဒါပြပြထားလေးပေါ့အဲ့ဒါဆိုရင်ဒီချက်ဒါလေးကိုယူလိုက်ပေါ့ဟာလာနော် a linear approach describes ဘာညာပေါ့ဟာလာဘာဆိုဒါကိုဒီချက်ယူလိုက်နော်ဆိုရဲဒါအခုတရားကိုတစ်ချက်ယူလိုက်เนาะဒီစာပေါ့ယူလိုက်ပြီးတော့အဲ့တော့ဒီဟာကြီးကိုဒီတိုင်းကြီးတစ်ချက်ရေးမှာမဟုတ်ဘူးเนาะဟာလာဒီစာပိုက်ကြီးကိုဒီစာကြောင်းမျိုး copy ကူပြီးတော့တိုင်းထည့်ရေးလို့မရဘူးဘာကြောင့်လဲဆိုတော့အဲ့လိုမျိုးဆိုချက် pressure reason ဖြစ်သွားမယ်เนาะဟို copy သဘောတရားဖြစ်သွားမယ်အဲ့တော့ copy ရဲ့ဟိုသဘောတရားမျိုးမဖြစ်အောင်မင်းတို့ academic style နဲ့ရေးရမှာဟာလာဒီစာဘယ်ကနေယူလိုက်တာလဲဒီချက်ဒီစာကိုခဲရဟုတ်တယ်မလားဟုတ်เนาะမှတ်မိသေးတယ်เนาะအဲ့တော့မနေ့က referencing လုပ်တော့ငါမင်းတို့ဥမာ PowerPoint မှာဒီချက်ဟိုပြောလိုက်တယ်လေ referencing လုပ်တဲ့ style ပြောတာမှတ်မိသေးလားစာအုပ်ဆိုလို့ရှင်ဘယ်လို reference လုပ်တယ်လို့ပါတော့နေ့ရတယ်မယ်လေ text one ကအော်ဒါနေကိုအရင်ရေးတာလေမှတ်မိသေးလားဟုတ်ရှင်နော်အဲအဲ့ဒီအတိုင်းကိုအဲ့ဒီစာအုပ်ကရေးပြီဆိုတာနဲ့ကို့ဖာသားကိုတခါတည်းကိုဟို reference တွေထည့်လိုက်ဆိုတော့ဒါဒီစာအုပ်ပဲနေတယ်ဟုတ်ပြီနော်အဲ့တော့ဒီစာအုပ်ကဟာကိုဒီချက်ပေါ့ကူးလိုက်နော်ဟိုဟာပေါ့ယူလိုက်တယ်ပေါ့ဟာလာပြောရင်တော့ယူလိုက်တယ်ပေါ့ယူလိုက်ပြီးတော့ကူးကလိုက်တယ်ပေါ့ဟာလာဟိုဇာတ်လုံးလာလာနေပြန်တော့နောက်တော့မှအဲ့ဒါကိုဟိုကြီးစင်ခဲ့လိုက်ချင်းစီဟိုပေါ့ alphabetic ပေါ့ဟာလာ alphabetic လိုက်ငယ်စင်ကြီးလိုက်စီနဲ့အခုဆိုရင်ဒါဒါတော့ဒီရထားထားလိုက်နော်အဲ့တော့အခုက courage ဟာလာဟာလာနော်courage 2014ဟာလားเนาะဆိုတော့အဲ့ဓာရီကဒီမှာဟိုနေ့က reference လုပ်တဲ့ style တိုင်းပဲဒီချက်လိုရေးလို့ရတယ် Harvard style referencing ဆိုပြီးတော့ဟိုနေ့ကတည်းကပြေးလိုက်ဟာလားအဲ့တော့ဒါအခုတခါတည်းကိုဒီချက် nominal လေးရေးပြမယ်အဲ့တော့ဘယ်လိုလေးသားလို့ရေးလို့ရလဲဆိုရင်ဒီထဲမှာကာပူဆိုပြီးတော့ရေးပြီးတော့အခုဒီမှာ linear approach လာဒီချက်ကူးထားလိုက်တယ်ဆိုတော့ CARDLE cardle 2014เนาะတခါတည်းကိုစိုက်တက်လုပ်လိုက်ဟုတ်လားเนาะ current 2014ကဘာပြောလဲဆိုတော့เนาะဘာလဲဆိုရင်တွေ့လားအဲ့လိုလေးရေးပေးလိုက်မြင်လားဟုတ်ပြောတာမဟုတ်ဘူးပြောတာဟုတ်ပြီနော်အဲ့လိုမျိုးရေးရမယ်အဲ့တော့အဲ့ဒါကဒီလိုမျိုးလေးရေးတယ်ဆိုလို့ရှိရင်တော့ဒါနည်းနည်းလေးဟိုဖတ်လို့ကောင်းတယ်ပေါ့ဟာလာတကယ်တော့စဉ်းစားကြည့်ဒါအင်္ဂလိပ်လိုပြောလိုက်တယ်ဆိုတော့ကားတဲ့ဒီလိုပြောတယ်ဟာလာအဲ့လိုပြောတယ်လို့ရေးမယ်ဟာလာအများတန်းဒီလိုမျိုးရေးစရာတော့လည်းမလိုဟာလာတခါတလေမှဘလိုလေးရေးလို့ရသေးလဲဆိုရင်ကိုယ့်ရဲ့ sentence ရဲ့ဟာလာဖွဲ့စည်းပုံပုံမှန်မူတည်ပြီးဥမာဒီချက်ဒီချက်မှပြောတဲ့စာပိုက်ကြီးပေါ့နော်စာပိုက်ကြီးကလည်းများသွားတယ်ပေါ့နော်အဲ့တော့များသွားတဲ့အခါကျလို့ရှိရင်ဒါဒါတစ်ချောင်းတစ်ချောင်းသုံးချောင်းပေါ့ဟာလာအဲ့လိုလေးဆိုလို့ရှိရင်လာတယ်ဟာလာစာချောင်းစာချောင်းပုံစံလာတယ်အကဲလို့လာဒီချက်ဒါလည်းကာရပြောတာပဲเนาะအဲနောက်တစ်ခုဆက်ပြီးတော့ဒီချက်ရေးမယ်ဘာလဲဆိုလို့ရှင်ခုနအဲဒီဒီပါလေးဟာလာ linear approach ဒီစာကြောင်းလေးကိုလည်းဒီချက်သဘောကျတယ်ပေါ့เนาะအဲ့တော့ဒါအကုန်ဟောလုံးလို့ရပါတယ်เนาะတကယ်လို့တယောက်ဒါသူ့ဟာလေးတွေကလည်းစဉ်းသူဖြစ်လို့ရတယ်ဟို identity ဆိုတူရင်တော့မကောင်းဘူးเนาะအဲ့တော့ခေါင်းစဉ်ရဲ့ခုနဒီဖွဲ့စည်းပုံလေးတွေကလည်းကွက်ကိုစိုက်တယ်လို့ပြန်ပြင်လို့ရတယ် just outline ပဲဒီဟာเนาะဟာလာဒီချက်နဲ့ must be ဟာဒီ identical ဖြစ်ရမယ်ပြောတာမဟုတ်ဘူးเนาะဒါဆိုဟာပဲ I just outline ပေးတာဆိုတော့အခုဒီချက်ဒီလိုမျိုးလေးပြောလိုက်ဟာလာအဲ့တော့စာပိုက်ကဒီကထပ်ပြီးတော့ရေးပြန်ရောဒီချက်ပြီးရင်နောက်တစ်ခါလည်းထပ်ပြီးတော့ဒီချက်ကြည့်ဟာလာ linear approach နဲ့ပတ်သက်လို့เนาะအော်ဒါလေးကလည်းကောင်းတာပဲเนาะ project သေးသေးလေးတွေဆိုရင်အရှိမိုက်ပါကျေလို့ပြောခဲ့ပြီဟာလာ waterfall လို့ဆိုရှင် project ကလည်းသေးတယ်ပြီးရင် requirements တွေကလည်းသေးသေးချာချာလို့နိုင်တယ်နော်အဲပြီးတဲ့ခါကျလို့ရှင်ဒီဟာတွေပေါ့အเจ้าမတွေကလည်းရှင်းနေတယ်ပေါ့နော်အဲ့ဒါလေးတွေဆိုလို့ရှင်ဒီ linear approach ကဒါအသုံးပြုရတယ်ဆိုတော့ဟုတ်လားအဲ့ဒါကတော့နောက်မှပဲရေးတော့ဗဟလာအသာချက်အားနည်းချက်ဒီချက်လို့ဒါရှင်းပြလို့ရတယ်ဆိုတော့ကိထားမှာတော့အဲ့ဒါကိုဒီချက်ယူလိုက်ရောယူလိုက်တော့ခုပြောတဲ့အတိတ်ကစာပိုက်ကလည်းလည်းများသွားတယ်ဟုတ်လားများသွားတယ်ဆိုလို့ရှင်ဒီချက်အဲ့ဒါကို
color describe လို့ပြောတော့ပဲ ਨੇ ဒီ full stop အတွင်းပိုင်းလေးတွေပါเนาะဒီ full stop အတွင်းပိုင်းလေးတွေပါဒီတခြားဒီစာပိုက်တစ်ဖိုက်စာเนาะအဲ့ဒါကိုဒီချက် CRT ရလိ color 0 14လို့ပြောရဲတော့ပါလားဒီချက်အဲ့လိုရေးလို့လည်းရတယ်အဲ့ဒါလားဟုတ်ဟုတ်ပြီနော်အဲ့ဒါကမှကာရပြောတာပုံမှန်နဲ့ site တွေပါမယ်ပုံလေးပါမယ်ပေါ့အဲ့လိုမျိုးရေးလိုက်လေရတယ်ရေးကြည့်တာဘာလဲဆိုတော့ citation လို့ခေါ်တယ်ဒီကောင် citation ဟုတ်ပြီနော်အဲ့တော့ဒီရဲ့အကြောင်းအရာပေါ့ဒီ reference လုပ်ထားတဲ့အကြောင်းအရာကဘယ်ထဲမှာပါမယ်ဆိုရင် site ထဲမှာပြန်ကိုးကားထားတာပါအဲ့ဒါ academic မှာရေးကြည့်ရဲ့ academic write ပါဘာကြောင့်ဆိုတော့မင်းက references လို့ခေါင်းစဉ်တက်ပြီးသွားပြီးတော့နော်အဲ့ဒါပြန်ပြီးတော့ဆိုတော့စစ်တယ်လို့ပါဆိုလို့ရှိရင်အဲ့ဒါကမကောင်းဟုတ်လားဒီ academic ဟောပေါ်ဒီစာရင်းစာညွှန်းနဲ့မကိုက်ဘူးလို့ပြောလို့ရတယ် reference လို့ပြောထားတယ်ကိုးကားတယ်လို့ပြောထားပြီးတော့မင်းဒီထဲမှာ color နဲ့ပတ်သက်တာဘာမှမပါဘူးဆိုလို့ရှိရင်အဆင်မပြေဘူး site တက်တော့မထားဘူးဆိုလို့ရှိရင်မင်းကိုးကားထားတယ်ဆိုတော့ဘယ်နေရာကိုးကားထားတယ်လို့သိချာမင်းပြောထားတဲ့အိတ်ပဲဖြစ်သွားတယ်ဟုတ်လားအဲ့တော့အောက်မှာ reference ပြောထားတယ်ဆိုတော့ထဲမှာ site တက်ထည့်ရတယ်အဲ့လိုမျိုးလေးကြီးကျွန်တော်ထည့်ရေးသွားပဲအဲ့တော့အကြောင်းအရာတိုင်းအကြောင်းအရာတိုင်းပါအဲ့လိုမျိုးထည့်အဲ့နောက်ကတော့ဟာလားသားကိုယ်တိုင်ရေးလို့လည်းရတယ်เนาะဟာလားကို့ဒီ paraphrasing ရေးလို့ရတယ်အဲ့ဒါကြတော့ဘာလဲဆိုရင်ဒီစာပိုက်ပေါ့ဟာလားအခုဒီစာပိုက်ကကို့ကိုလည်းဟာလားအခုနားလည်သွားပြီလေဟာလားဒီကာရပြောတာရဲ့ဟာလားပုံစံမျိုးသဘောမျိုးပဲပေါ့เนาะအဲ့တော့ကို့ကို idea နဲ့နားလည်သွားပြီဆိုလို့ရှိရင် linear approach ကတော့ဘာလဲဆိုရင်เนาะဒီဟာပေါ့အရှင်းပိုက်မှာပြောသလို predictive model ပေါ့ဟာလား predictive model ဘက်ကကြည့်မယ်ဆိုလို့ရှိရင် next step တစ်ခုကိုဟာလားဒီ prediction ကြိုးပြီးတော့လုပ်ပြီးတော့မှာနော်အဲ့ step ကိုသွားတယ် previous step ပြီးတော့မှာသွားတဲ့ပုံစံမျိုးစတဲ့ပြပါလားအဲ့လို point တော့ပြရလဲမရေးချင်လဲဆိုလို့ရှိရင်လည်းပဲကို own idea နဲ့ရေးလို့လည်းရတယ်နော်အဲ့ဒါဆိုလို့ရှိရင်တော့ဒါမင်းရဲ့ own sentence ဖြစ်သွားတယ်ဟာလားအဲ့လိုမျိုးဟို reference လိုမျိုးအများကြီးမထည့်လဲရတယ်အဲ့သို့တော့ခုနဒီ site ကိုဟာမျိုးအတိအကျဆိုလို့ရှိရင်တော့မင်းတို့ဘာလုပ်မလဲဆိုလို့ရှိရင်ဒီလိုမျိုးလေးတွေထည့်ပြရမယ် reference ထည့်ပြရမယ်အဲ့ဒါအဓိကနော်ဟာလားအဲ့ဒါလေးကိုဒီကထည့်ပြီးတော့ဒီချက်လို့ရေးမယ်အဲနောက်တစ်ခုကဒီ appendix သဘောတရားဟာလား appendix သဘောတရားကဆိုတော့ဒီချက်ရတယ်မှာအမှ linear approach မှာ waterfall life cycle ဟုတ်ပြီနော်အဲ့တော့ waterfall life cycle ကတော့ဒါပုံထဲမှာထည့်ပြန်လို့ရှင်တော့ကောင်းတယ် view model ကောင်းတယ်အဲ့မှာ view model ကိုပြောပြီးတော့ဒီချက် view model ထည့်ပြီးတော့အဲ့မှာ extended view model ပေါ့ဟာလားအဲ့ extended view model ကျတော့သိစိတ်ပြောချင်တော့ဟာလားဒါမြင်သွားရင်ကြည့်တာပဲဆိုပြီးတော့extended view model ကိုအလုပ်လိုက်လဲဆိုလို့ရှိရင်ပုံလွှတ်ထည့်ချင်တယ်ဟုတ်ပြီနော်အဲ့တော့ပုံလွှတ်ထည့်ချင်တယ်ဒါပေမဲ့အခုဒီ user ဖတ်နေတဲ့အချိန်ပါပေါ့နော်ဒီ audience ကဖတ်နေတဲ့အချိန်ပါဟိုဒီ extended view model ဆိုတာကနောက်မှာပဲကြည့်လိုက်တော့ဆိုပြီးပြောလိုက်ပြီဟုတ်လားဒါ view model ပဲဒါပဲလို့ပြောမယ်ဟုတ်လား waterfall ပြီးတော့ဒီ view model လာတယ်ဟုတ်လား waterfall extend လုပ်တာ view model အဲ့ဒီ view model ကိုမှထပ်ပြီး extend လုပ်တာက extended view model ဆိုတာပါတဲ့အတွက်ကြောင့်ပေါ့ဒါကိုမလုပ်လိုက်လဲဆိုရင်ဒီချက်ကဟာလာဒီ appendix 1ပေါ့ A1 ပေါ့ထားပါတော့ appendix 1ဆို label လေးတက်လိုက်เนาะအဲ့တော့ extended နော် extended view model ဆိုပြီးတော့ဒီပုံလေးထည့်လိုက်တွေ့လားเนาะအဲ့လိုပုံစံလေးထည့်လိုက်ဟာလာအဲ့တော့ထည့်လိုက်ပြီးတော့ဒါဒီဟိုဒီချက်မှာထည့်ပြလို့ရတယ်ပုံလေးတွေပေါ့เนาะအဲ့တော့ figure ဟာလာဒါဒီနေ့အဖြစ် extended view model ဖြစ်ပါတယ်ဆိုပြီးတော့အဲ့တော့အဲ့ဒီ view model ကဘယ်ကနေလာမလဲဆိုခုနမင်းက something ပေါ့ဟာလာ waterfall ပါဟာလာအဲ့တော့ see ဟာလာ expanded appendix ဟာလာ A1 မှာကြည့်ပါဆိုပြီးတော့ဟာလာပုံလေးတွေနဲ့ label လေးတွေနဲ့ညွှန်းပေးလိုက်ရလားဒါတို့သဘောပေါက်လားနော်အမေတော့ပြောတော့ပြောချင်တယ်ဒါပေမဲ့သိရေးကြီးတဲ့ဟာမဟုတ်ဘူးဟုတ်လားဒီ main thing တွေမှာမပါဘူးဒါပေမဲ့သိတော့သိစေချင်တယ်သဘောကလေ audience ကိုသိစေချင်တယ်ဒါပေမဲ့လည်းဟာဒီပိုရေးကြီးဟာလည်းပြောနေတဲ့အထက်မှာတော့သူထည့်မပြောချင်တော့ဟုတ်လားအဲ့လိုမျိုးလေးကြီးချင်တယ်ဆိုရင်အဲ့လိုမျိုးထည့်ပြရတယ်အဲ့မှာအဲ့ဒါလေးအားလုံးပြီးတော့မှဒါ workout ပေါ့နော်အခုဆိုရင်ဒီမှာ354သို့တော့ဘာလည်းမပါဘူးလဲဆိုတော့ဒီချက်ဒီဘာလည်းမပါဘူးပေါ့ cover page တို့ဘာလည်းမပါဘူးပေါ့နော် extra တို့အဲ့ဒါလေးကိုထည့်ပြရမယ်Okay เนาะဟာလာဒါဒီရတာ example ပြအဲ့ဒါကိုတော့တော့ဆယ်မှာဒါလေးမှတ်ထားမယ်ကဲအဲ့ဒါဆိုရင် theory လေးတစ်ချက်ကြည့်အောင်ခုနေ့က discussion လုပ်ခိုင်းမယ်ဆိုပြီးတော့เนาะဒီရစာဖတ်ခိုင်းထားတယ်ဒါလေးကိုပဲပြန်ပြီးတော့ဟို review ပြန်လုပ်တာဟုတ်လားအဲ့တော့ဒီ
software development life cycle เนี่ย pattern ကိုเนาะဒီအချိန်ပိုင်းမှာလည်းပြောခဲ့ပြီးသွားပြီဆိုတော့အဲ့ဒီ development life cycle เนี่ย pattern ကိုဟာဒီအခုမှာနောက်ကတုံးတယ်ဒီ ဆရာတို့မှာတော်တော်လောကြီးတွေရှိတယ်ပြီးတဲ့ခါကျတော့ရှင်သူတို့မှာဟာလာခုနပြောသလိုဖွဲ့ချပြီးကြည့်မယ်ဆိုရှင်approach ကိုဟာလာရှင်းတန်းနေရလူနေရတော့เนาะအဲဒီမှာလူရှင်နရီစသဖြင့်ပါဟာလာအဲ့လိုမျိုးလေးတွေပုံစံလေးတွေနဲ့တွားပြီးတွားတယ်အဲနောက်တစ်ခါ modeling ဘက်ကကြည့်မယ်ဆိုရှင်လည်းဒီရှယ်ရိုတာပရီဒီတက်မော်ဒယ်လို့အဒက်တစ်မော်ဒယ်လို့ဟာလာအဲ့လိုပုံစံနဲ့ဒီပုံစံလေးတွေကိုဒီနမူနာပြပြီးတော့ဟာလာလုံးဆောင်ရတယ်အဲ့တော့အဲ့ဒါကိုသူကဒီအားလုံးလို့ယူလုပ်တာပေါ့နော်လို့ယူလုပ်တယ်အဲ့တော့အခုနကဒီ ဒီရေးကြည့်တာတော့ခုနဒီဖက်စပယ်လတီအနာလစ်စ်ကနေပြီးတော့ဒီနောက်ဆုံးအင်ပလီမန်တေးရှင်းเนาะဟာလာမော်ဒယ်လေးရှင်းတနည်းအားဖြင့်ဒါမိတ်တေနန့်လုပ်တဲ့အထိရောအားလုံးကသွားကြတာပဲဒါပေမဲ့သွားတဲ့ပုံစံတူတူပေါ့အဲ့တော့ ဒီ project နဲ့ပတ်သက်လို့เนาะ project နဲ့ပတ်သက်လို့မင်းတို့လုပ်လိုက်ပြီဆိုလို့ရှိရင်အဲ့ဒါအကြောင်းတစ်ခုလုပ်လိုက်ပြီဆိုလို့ရှိရင်
project ပတ်သက်လို့အကြောင်းအရာတခုကိုဟလာအကုန်လုံးသိနော်ဟလာအကုန်လုံးသိရပြီးတဲ့ခါကျလို့ရှိရင်ဒါ rich လည်းနည်းတယ်ဆိုလို့ရှိရင်တော့ they have ကောင်းဆိုဖြစ်ဖြစ်ပါတယ်အဲ့တော့ adaptive approach တွေကဘာလဲဆိုလို့ရှိရင်ဒီခုနပြောသလိုဟိုဟာပေါ့ project တခုလုံးကြီးရဟလာအကြောင်းအရာ overall ကိုသူကဒီတိပို့လို့ frame ကိုတော့တိပို့လို့ပဲဒါပေမဲ့အထက်ကဒီအကြောင်းညာတွေပေါ့ဟုတ်လားအကြောင်းညာတွေအားလုံးကိုတော့သူကဒီ project လုံးနဲ့မှာပဲလေဟုတ်လားတိမဲ့ပုံစံမျိုးဆိုလို့ရှိရင်တော့သူက adaptive model တုံးဖို့လို့ရတယ်အဲ့တော့ adaptive model လို့ပြောလိုက်တဲ့အခါမှာတည်တည်ချာချာမသိဘဲနဲ့လုပ်တာမျိုးဆိုလို့ရှိရင်တော့မဟုတ်ဘူးပြောချင်တာဟုတ်လားမင်းက overall ကိုတော့ feature တိရဥမာဒီ adaptive model ကိုဘာလို့ကိုဘာနဲ့ဥမာပြလဲဆိုရှင်ကွာပုံပုံဆွဲတယ်အော်မြို့ပုံအပ်လိုက်ရှင်ချက်ပကြီးမင်းတို့ပကြီးဆရာလို့တတ်မှတ်လိုက်ပြီးတော့ပုံပုံအပ်လိုက်ရရှင်ရေမိုနာလီဇာပုံဆွဲပါလို့ပြောလိုက်အဲ့မှာဒီချက်ပြောလိုက်တယ်မိုနာလီဇာလို့ပြောလိုက်အဲ့မှာမိုနာလီဇာဆိုတော့ဘာလဲဆိုတော့သိတယ်ပါမှဖြစ်ဟုတ်တယ်မလားသဘောပေါက်လားကျေပြောချင်တာလေဟုတ်နော်အဲ့တော့မိုနာလီဇာဆိုတာကဘာလို့လဲဆိုတော့သိဖို့ပဲအဲ့တော့ဟိုဟာပေါ့အဲ့ဒါလေးကို reference လို့ခေါ်တာအဲ့မိုနာလီဇာဆိုတာကဒါဒီထိုင်နေတဲ့ဒါမျိုးသမီးတရားဖြစ်တယ်အဲ့တော့အဲ့လိုမျိုးဟာကိုตัวตีบิสูรุษิไอ้เนาะค่ะตัวบาเลยสูรุษิบายเนี่ยบายนี่ก็บายตัวไอ้โมนาลิซาก็ยะบิโหตั๊กโอวาหมดที่ซ้วยโพด้วยสูรุษิเออตู้เนี่ยฟีเจอร์สูรุษิเนี่ยบายเนี่ยนักกาบงบงเนี่ยสัตว์เนี่ยไอ้หลุมนี้เนี่ยอะตีได้คาเมสูรุษิตัวอะแดปติโพชเนี่ยก็พี่รออาสาเนี่ยแหละเนาะเออแล้วแม้คุณน่ะเจอตัวบ่ฮล่ะอะเต้เสิกนี้เนี่ยเนาะอะหมายไม่ตีอีโดนคุณน่ะเจอตัวเฟรนทุกคนအဲ့တော့ iterative ကိုထုတ်တာเนาะဒါဒီ project ကို change suggestion ဆက်ထားတာလည်းမျိုးပေါင်းချင်တာပဲအဲ့ဒီ change ဆက်တယ်။ဒါအဲ့တော့ adaptive တွေကတော့ဒီအကြိုက်တွေမှာလို့ကြတော့ဘယ်လိုလိုတွေပဲဒီ team နဲ့မှာထည့်ရလို့ဆိုရှင် active ဖြစ်ခဲ့တာ။ညောင်း active ဖြစ်ပြီးတော့expert level တွေနဲ့ဟာဒီပါမဖြစ်အကြိုက်ပုံတွေလောက်ွားတယ်ဆိုရှင်။အဲ့ဒါလေးကတော့ဒါသူ့ရဲ့ concept တွေပေါ့เนาะဒီ model ကိုတုံးနေ။အဲ့တော့အဲ့မှာခုနကဒီdigital software life cycle ဆိုရှင်ဝါတော့ဖုံးမလို့ဘူးချိလိုက်တော့ဒါဆိုရင်ဒါတိပိတာလာတာတိပိတာတော့ဘာဒါတွေကလည်းတိပိတာတွေအဲ့တော့အဲ့မှာ waterfall model ရဲ့အားနဲ့ချက် evaluation လုပ်ပြရတယ်နော်ဟုတ်လားအဲ့တော့ပြီးတော့ဒီ theme မှာစာရီထဲမှာထည့်ပြီးရေးမယ်ဆိုရှင်လည်းဒီပုံစံလေးတွေကိုထည့်ပြီးတော့ဒါဒီ point of view ကနေဆိုထည့်ပြီးပြောလို့ရတယ်ထည့်ပြီးရတယ်အဲ့တော့သူအားနဲ့ချက်ကဘာဖြစ်မှကြည့်လိုက်ဘာဖြစ်တယ်လို့ပြောလို့ရတယ်เนี่ยมาดูป่วยหนาวเลยอ่ะยัดอ่ะตัดจิบว่า change you are change you are นะเหรอเดี๋ยวtesting อ่ะ implementation พี่มาซ่าลงนะโอเคเสร็จอนิยามအော်ဟာပေါ့ဒီ production post release ကအလုံးမရောင်းရအောင်เนาะဟိုဟာပေါ့ဒါတော့နောက်ဆုံး post release ပေါ့ဆို production ပေါ့တဖြည်းဖြည်းမြင့်လာတယ်အဲ့မှာ testing ရပါဖြစ်လာ testing ဟာလာ integrated testing system testing တော့ကုန်ပြင်ရေးတဲ့အချိန်ရယ်เนาะဟိုဟာပေါ့ဒီ cost တွေရယ် requirements တွေကလည်းတော့မဟုတ်ဘူးမာ testing လုပ်တယ် testing လုပ်တယ်ဆိုတော့အဲ့ဒီမှာ testing လုပ်ရင်းနဲ့မှာသူဘာဖြစ်ဘာလို့လဲမပြေဘူးဆိုရင်လည်းဘာဖြစ်လဲရှစ်ကို requirements ကိုပြန်သွားတာပဲလေဟုတ်เนาะအဲ့ပြဿနာရှိတယ်အဲ့ဒါကအငြင်းနဲ့ဖြစ်တာလေအဲ့တော့ waterfall နဲ့သွားလို့အနောက်ပြန်သွားဘူးဟုတ်လားအသိပြောလို့မရဘူးမှားမှတော့မလုပ်ရတော့ဘူးလေဆိုရင်ရှစ်ပြန်သွားမှာပဲဟုတ်လားပြန်ပြောရမှာပဲကုန်ရေးတယ်လို့အဲ့တော့ငါ waterfall နဲ့သွားတယ်မိတခါတည်းမှန်အောင်ရေးဆိုပြီးတော့အမမရဲ့ဟုတ်လားဘာလို့မညာလို့ပြောလို့မရဘူးလေဟုတ်လားလူပဲဆိုတော့မှားရင်လည်းမှားမှာပေါ့ဆိုတော့အဲ့ဒါကအငြင်းနဲ့ပြောလို့မရဘူးဆိုတော့အဲ့မှာလည်းတခုရှိနေတာကဒါ testing ကခုနအားနေချက်ကတော့ဟုတ်ပါတယ်เนาะဒါအားလုံးပြီးတော့မှသူလုပ်ပါတယ်အဲနောက်တစ်ခုကလည်းမာလဲဆိုရင် defects introduce doing requirements and design make up close to half of the total number of defects တဲ့ဒါဆိုတော့ဒီနေရာပိုင်းမှာမာတဲ့ဟာတွေပေါ့ဟုတ်တယ်မာတဲ့ဟာတွေကဒီ requirements မှာမှားခဲ့တဲ့ဟာတွေဆိုင်မှာမှားခဲ့ရတာ requirements မှာလည်းမှားတော့ design မှာလည်းမှားပြီဟုတ်ပြီနော်အဲ့တော့မှားတော့ design မှာလည်းမှားတော့နောက်မှ code ကလည်းမှားပြီပေါ့ test စီမှားပြီဟုတ်လားအဲ့တော့မှ test ကလည်းမှားပြီပေါ့နော်အဲ့လိုမျိုးမှားတဲ့ဟာတွေအားလုံးကလည်းမဖြစ်လဲဆိုတော့ဒီအမှားတွေအားလုံးရတော့ဝက်နေပါရှိတယ်တကယ်တမ်းမှာ
အဲ့ဒါအဲ့လိုအမှားကြီးတွေဖြစ်သွားတယ်တဖြည်းဖြည်းဖြည်းစဉ်းစားကြည့်လေ design requirements မှာမှာတော့ design မှာမှာတယ် design မှာမှာတော့ကုန်မှာမှာတယ်ကုန်မှာမှာတော့ test ကလည်းအဖြေဖတ်မှာဟုတ်ဆိုတော့ဒီ step ကဒါတွေပဲရှိမှာတော့ဒါအမှားရဲ့ percentage ကိုရှာလိုက်တော့ကိုလုပ်ခဲ့တာတရားရဂိုင်းကုန်ကိုရှေ့မှာ test ပြီးမှာခဲ့တာအားလုံးပေါက်လိုက်လို့90လောက်ရှိတော့ရှိတယ်ပေါ့ပြောချင်တယ်ဟုတ်လားအဲ့ဒါလည်းတော့ဟာ defect နဲ့ပတ်သက်လို့ပြဿနာရှိရတယ်နောက်တစ်ခုကလည်းဘာဖြစ် wego မှားမှာလေးပေါ့နော်မှားပြီးဟဲ့လို့ပြောမှာတော့ဟာအမှန်ပြင်းအမှန်ပြင်းတော့ဟိုခိုင်းတော့ကတော့ဟာဒီတနေ့ကို6ခါနေနော်အဲငါ့ကိုအမှန်ပြင်းခိုင်းတော့ညညပါမယ့်ဟဲ့ဆိုတော့ဟာအလကားခိုင်းလို့ရှင်တော့ဒါတခုခုတော့ဖြစ်တော့မှာပဲအဲ့တော့မှဖြစ်လဲဆိုပြီးဒီအမှရှာတော့ဒီ cost ကလည်းလာတယ်ဟာတယောက်ထပ်ငါးတာလည်းဖြစ်နေတယ်ဒီလိုပဲဆက်ချက်ပြီးတော့ရှာတာမျိုးလည်းဒီခိုင်းရတာဖြစ်တယ်အဲ့ဒါကြီးအောင်ပြဿနာလေးဖြစ်လာနိုင်တယ်တဲ့အဲ့တော့အားရဒီ life cycle မှာဒီဘက်ကိုတွေ့ရတော့ပြဿနာအဲ့ဒါအမှားကိုရှိရှိလောဆီစီတွေ့နေတော့ပြဿနာရှိတယ်။အမှားနောက်ပြန်မတွေ့ဘူး။ဟောအဲ့ဒါရှိရတယ်။ဆက်ဆိုတော့သူကပြဿနာအဓိကဘာမှ꽌ရံဖြစ်သွားတယ်။ဟုတ်။တခုခုလောက်ကြည့်လိုက်စမ်းကြည့်လိုက်။ဟုတ်တယ်။ဟုတ်။ဟုတ်။တခုလောက်ကြည့်လိုက်စမ်းကြည့်လိုက်။တခုလောက်ကြည့်လိုက်စမ်းကြည့်လိုက်မှာစမ်းပြီးတော့ဟောဟုတ်ပြီနော်။အဲ့အကြောင်းမလို့သူကဒီ water quality ရာဒီပုံစံဆိုရင်တော့ဒီလိုမျိုးတွေဖြစ်နေပြီ။ဒါတော့သိစမ်းပြီးတော့ဘူးဆိုပြီးတော့သူကလောက်လိုက်။ဟောis female race female race so fish shape ni le ဟုတ်ကဲ့နော်ကျေတော့ဒီပုံစံလေးဒါတော့ဟိုအဲ့လိုပေါ့ဒီ notch လေးပေါ်အောင်ဆိုပြတော့ဒီပုံစံလေးနဲ့ကိုယ်ကကြည့်ပါကဲအဲ့ဒါဆိုတော့သူဘာလောက်လိုက်ရဲ့ဆိုရင်ပုံစံငယ်လေးဖတ်သွားဆက်စားခြင်းဒီ business requirements တွေရှာတယ်နော်ရှာတယ်ရှာတော့အဲ့ဒီမှာ requirements တွေနဲ့ပတ်သက်တဲ့ acceptance criteria တွေပါလေအကုန်လိုက်ကြိုက်တယ် requirement analysis တွေလုပ်အဲ့ system နဲ့ပတ်သက်တဲ့ test status criteria တွေတစ်ခါပြန်ကြိုက်တယ်။အဲ့တော့ design ဆောက်တယ် design ဆောက်တဲ့အခါကျတော့ရှင်ကအဲ့ဟာကိုထပ်ပြီး testing ပြန်လုပ်တယ်ဟာလား။ coding ရေးတယ်။အဲ့တော့ coding နဲ့ implement နေလုပ်တယ်ဆိုလို့ရှင်လည်းပဲ testing လုပ်တယ်ဟာလား။ design ကိုအပိုင်းလိုက်လုပ်တယ်ဆိုရှင်လည်းအပိုင်းနဲ့ design ကိုမလုပ်ဘူး။ testing လုပ်တယ်။တွေ့လား။နော်အဲ့တော့အများလေးတွေဘေးဥပူထားတာပြောချင်တဲ့အထိပ်ပဲ။ device မှာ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  testing ဟာလား။အဲ့ testing နေအားလုံးကလည်းသူကဘာလဲဆိုရှင်အပိုင်းလိုက် testing လုပ်တယ်လို့ကုတ်ပြီးသွားပြီဟဟလားဒီမှာအောက်ကိုကြည့်ပါဟဟလားကုတ်ပြီးသွားပြီဆိုရှင်လဲကုတ်ကနေလဲသူဘာပြန်လုပ်လဲ unit testing integrated testing system testing ဟာ test group ကမလွတ်စရာဘူးဟဟလားနော်ဟိုဘက်ဒီဘက်ဟိုဘက်ဒီဘက်အဲ့လိုသွားတယ်ဟဲ့ဆိုတော့အဲ့လိုမျိုးလုပ်တယ်တဲ့အဲ့တော့ဒါဒီပုံတော်တယ်ဟဟလားပထမအပေါ်ကဟာလေးကတော့ရိုးရိုးကြီးပေါ်တယ်အောက်မှာ extended ပေါ်တယ်ဟဟလားဒီကလည်းဒီ extended ပေါ်ရတာတော့ပို့ပြီးတော့ဒီအမှားနဲ့အောင်ပတ်သက်ဖြစ်သွားတယ်တဲ့အဲ့တော့ဒါပုံတော်လေးလည်းသုံးရတယ်အဲ့တော့ရှင်းရှင်းလေးပါပဲဟာလားအခုဒီလုပ်တဲ့ပုံကကိုကကိုလည်း team seller software house နဲ့အလုပ်လုပ်မယ်ဆိုရင်လည်းဒါဒီလိုနဲ့စစားပြီးတခြားလုပ်တယ်တခြား software house ကလည်းဒီလို model လေးသုံးအဲ့ဒါ waterfall function ဆိုပြီးမဲ့ဒါဒီ model နဲ့ပေါ်ကြတယ်ဆိုတော့အဲ့ဒီမှာဒီကအဖြစ်ခုနဒီ predictive တွေပေါ့ဟာလား predictive ကိုထပ်ပြီးတော့ကျေလို့ထပ်ပြီးတော့ဟာလားသူရဲ့အသာချက်အားနည်းချက်ကိုထက်ကြည့်နော်အဲ့တော့အသာချက်လေးနဲ့ပါရှိတယ်တဲ့အဲ့တော့အသာချက်ကတော့ရှင်းတယ်လေဟာလားဒီခြေပိုင်းမှာတစ်ခုတစ်ခုပြောပြဆိုတော့ရှင်းတယ်ရတာနော်ဟုတ်လားအဲ့တော့ဟောပေါ့ estimation လို့လည်းလုပ်တယ်ဟာလားဒီ project budget ကဒီ timeline နဲ့ပတ်သက်လို့ဟာလားဘယ်လောက်ပုံကျစီရှိတယ်အချိန်ရလောက်ဘယ်လောက်ရှိတယ် estimate လုပ်တယ်ဆိုပါတော့မင်းဟိုဒီ requirements ကောက်မယ်ဆိုတလားတစ်စင်းညွှန်းသွားတာ question နော်အဲတလားဆိုရှင်တရက်ကိုဘယ်လောက်လုံးတယ်တလားဆိုဘယ်လောက်လို့တွက်ရလားလဲအဲပြီးနောက်တော့ requirements ကောက်ပြီး design ဆောင်မှာတလားနော်အဲဒါဆိုရှင် design သမောက်ဘယ်လောက်လဲအဲ book ဆိုရှင်တလားအစတဲ့ပုံဟာလားအဲ့လိုပြောဟာရတော့ဒီ timeline တွေဘာတွေနဲ့တွက်ရတာကျတော့အဆင်ပြေတယ်ပေါ့အဲနောက်တော့ဒါအာသာချက်တွေပြောနေတာနော်အဲ့တော့တစ်ခုချင်းတစ်ခုချင်းပြီးသွားပြီးဖြစ်ကြဟိုဖြစ်တဲ့အတွက်ကြောင့်နော်ဒီ predictive model မှာ project ကို monitoring ပေါ့ဟာလားထိချုပ်ပါတာလေဒီနော်ဒါကိုင်ဆွဲရတယ်ဒီအပြင် project management ကိုဆက်ချက်ချက်ဟုတ်လားဒါအားပါချက်အဲအဲအားနည်းချက်ကဘာရှိအားနည်းချက်ကခုနကအတိုင်းပဲပြတ်ဟုတ်ခုနကအတိုင်းပဲဟုတ်ပြတ် testing က implementation ပြီးမှလုပ်တာအဲ့ပါအဲ့ဒါအားနည်းချက်တွေရှိသလိုတနေ့ရရမှာနှေးနေပါဖြစ်အနောက်မြောက်ပါလေဟုတ်ချိန်ကြတော့အေးပေါ့ချိန်ကြတာပေါ့ဒီဇိုင်းသမားဖျားနေပြီဆိုဟဟလားသူသူတယောက်ပဲရှိဆိုတော့ဘွားယူတော့ပုတ်သမားဟဟလားသူသူကသွားပြီးစိတ်ကူပေးရမှာဖြစ်ဟုတ်တယ်အဲ့လိုဖြစ်တယ်အဲ့တော့ box တွေ vulnerability တွေဟလားအဖိုင်းတွေနေတော့ vulnerability တွေပျောက်ပျက်စီးဆုံးရှုံးနေတာအထူးခိုက်ဟိုအပေါ်ဒီခံတဲ့ဟာမျိုးတွေအဲ့ဒါမျိုးတွေကဖြစ်သွားပြီဆိုရှင်เนาะ software တွေမှာဖြစ်သွားပြီဆိုရင်ပြန်ရှာကြဟာလားရှေ့ပြန်ရောက်ခေါ်ကြတယ်ဟုတ်လားအဲ့လိုဖြစ်ရတယ်အဲ့တော့ delay တွေဖြစ်တဲ့ဆို cost တွေလည်းလာဟုတ်အဲ့တော့ဆို idea ရောဟာ complex project တွေဆိုဖြစ်တယ်ဟုတ်လား
ရှိဟုတ်လား Omnis project ကြတော့ဒီဟာကတင်ရပြီဒီ model ကဟိုစံနမူနာလေးနဲ့သုံးဖို့အဆင်ပြေတယ်ဟုတ်တယ်ဘာကြောင့်လဲဆိုတော့ရန်အောင်စင်ကောဖြစ်ပြီးတော့ဗာဒါ requirements တွေရှင်းရှင်းလင်းလင်းကြိုးတင်ရင်းပြီးတော့မှဟုတ်လားအဲ့လိုမျိုးလုပ်တော့မှာတော့အဆင်ပြေတယ်အဲ့တော့ complex ဖြစ်တယ်ဆိုတော့ကြိုးပြီးတော့ကိုက prediction မလုပ်နိုင်ဘူးပေါ့ဟုတ်လားဒါဆိုတော့ကိုက prediction ပေါ့ပေါ့ဟို model ဖြစ်တဲ့အကြောင်းကြိုးမမြင်နိုင်ဘူးအဲ့တော့ကြိုးမမြင်နိုင်တော့ risk ကများတယ်အဲ့တော့ဒါအားလုံးတည်းတဲ့အဲ့တော့ dynamic နော် project တွေတက်ကိုက်အခြေချင်းချင်းကျဆောက်တာဟာပိုင်းဘူးအဲ့ extension လောက်ရတဲ့ဟာမျိုးလေအစားသင်းဖြစ်တဲ့ဟာမျိုးလေအဲ့ဒါကြောင့်ဘူး predicted model အားနဲ့ချက်ချင်းပါနေတယ်နော် final product တွေလုပ်ဖို့ကလည်းဟိုက predicted approach ကကြရတာခက်ခဲတယ်ဟာအဲ့ဒါလည်းအားနဲ့ချက်ဆိုတော့တို့ရတာ assessment tool မှာအဲ့ဒါထည့်ရရနော်ဟာလားခုနပြောလို့ဇယားလေးနဲ့ဆွဲပြီးရလို့ရှိတယ်ကဘယ်နဲ့တက် predicted model မှာဒီအားနဲ့ချက်ရတယ်ကဲ adaptive model နော် adaptive model အကြောင်းပါဆိုတော့ adaptive တွေဆိုတာကတနည်းအားဖြင့် incremental iterative တွေပြောတာဖြစ်တယ်တဲ့ဒီကအပြင် adaptation ဆိုတဲ့အဓိပ္ပာယ်ကတော့ဒါအပြင်မှာလည်းတူပါပဲအားလုံးလည်းဟာလာညှိနှိုင်းနိုင်နိုင်လုပ်ရတယ်ဆိုတော့ change ဆိုပါတယ်လေဟာလာဟိုအပေါ်ကိုယ့်ဘက်ကရှော့ရတာလည်းရှိတယ်ဟာလာသူတို့ကိုရှော့ဖိုက်ရတာရှိတယ်ကိုယ့်ဘက်ကပို့လို့ပေးရတာလည်းရှိတယ်သူတို့ဘက်ကပို့လို့ပေးရတာလည်းရှိတယ်ဒါတွေကဒီကျွန်တော်တို့ bounding society မှာလည်းဒါ adaptive ဖြစ်တယ်ဆိုတာအဲ့ဒါပဲလေဟာလာအဲ့တော့ဒီသဘောတရားလည်းဆောက်ပြဲလို့အဲ့တော့ဟိုအဲ့လိုမျိုးလုပ်ဖို့အတွက်ကသိနေကြသေးတာလေနည်းနည်းလေးခုလေးကစာပြီးသေးချောင်းထပ်ခါလုပ်ခဲ့တာ iteration ပဲအဲ့တခုရသွားပြီ iteration လုပ်လို့ okay သွားပြီခိုင်သွားပြီဆိုတော့နောက်ခုသွားမယ် incremental ပဲဟုတ်လားအဲ့လိုပုံစံမျိုးနဲ့ချက်လို့ changes တွေလက်ခံလို့လုပ်ပါလားဆိုတော့တဲ့ဟာ making changes တွေ refinement ဆိုတာပြင်ဆင်တာတွေကဒါ feedback တွေကိုတည်ပြီးတော့လုပ်ပါတယ်မကြိုက်ဘူးမှားသွားပြီဆိုတော့ဒါပြန်ပြီး refine လုပ်ရပြင်ဆင်လို့ရတယ်တဲ့အဲ့ဒါအရေးကြီးတာတော့ဘာလို့ပုံလဲဆိုတော့small components တွေပိုင်းလေးတွေခွဲထည့်ပေါ့လေတဲ့အဲ့အဲ့ဟာလေခုနပြောတဲ့ဒီ cohesion ကိုเนาะဟာလာဒီ cohesion ကိုအဲ့ဒါတွေအားလုံးပါလာတယ်ဒီခုနတစ်ခုဒီဟိုမင်းတို့ software engineering မှာလာပါတယ် component ချင်းတွေပေါ့ခုနပြောလို့ဟာလာဒီခန္ဓာကိုယ်တစ်ခုလုံးကိုဒါ software တစ်ခုလုံးယူဆလာရင်ဘယ်လိုမျိုးဆက်ဆံမှုရှိတယ်လေเนาะအဲ့ဒါတွေကနေရာချင်းဒီမှာပေါ့ဟိုဆက်ဆံမှုရဲ့ဒါ component ချင်းဆက်ဆံအဲ့ components ထဲမှာပဲအစိတ်ပိုင်းကြီးရဲ့ဆက်ဆံမှုအောင်ပုံရှိတယ်ဒါတွေအလုံးကတော့ဒီ project တစ်ခုကို domain task တွေကိုဘယ်လို fetch လုပ်ရမလဲဆိုတော့အဲ့ဒီ idea က concept က modeling နဲ့ design approach ကိုစဉ်းစားတော့အဲ့လို fetch နိုင်တယ်ဆိုလို့ရှိရင်တော့ပိုင်းကပိုင်းကဘိုင်းတစ်ပိုင်းကိုမြန်မြန်ပြအောင်လုပ်ပြီးတော့က check လိုက်တာဒါအဆင်ပြေအဲ့တော့ easily adaptive ဖြစ်တယ်ဆိုတော့အခုက feedback တွေပေါ်မှာလည်းမူတည်တယ်လို့project လို့လည်း break down ခလာဖေးချာပြီးလုပ်နိုင်တဲ့ဟာပါတယ်။အဲ့ဒါเนาะအဲ့ adaptive model ဒီနည်းအဖြစ် example ကတော့ခုနကအချိုင်ခလာအချိုင်ကတော့ဒီ dynamic လည်းဖြစ်တဲ့ adaptive ကိုလည်းရတဲ့ iteration ရော incremental ရောပါတဲ့အကြောင်းကိုအဲ့ဒါကြီးတဲ့ adaptive ဖြစ်တာဆိုတော့ဖြစ်ပါတယ်။အဲ့ဒါတော့ဒါလို့ထည့်ရရအဲ့ agile model မှာပြောတာကခုနကပြောသလိုအချိုင် model ဆို၄000လုံးနဲ့တော့စွဲတော့ခလာဒီရဲ့ဟာလား flexible ဖြစ်တယ်ဆိုတော့ပြောချင်တာကအဝိုင်းလေးလေးခြောင်လေးလေးကခုံခုံကလေးစွဲတယ်။ပြေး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 ဒါဒီအဝိုင်းလေးကလည်းနေတဲ့သဘောပဲ iteration ဟာလား။ဒီပိုင်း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 လုပ်ပြီးတော့ implement လုပ်ပြီးသွားလိုက်ဟာလားပြီးသွားပြီဆိုလို့ရှိရင်ဒီပိုင်းဒီပိုင်းဒီပိုင်းခတ်သွားလိုက်ရတာမျိုးပဲ agile model ။ကဲအာသာချက်ပြောချင်တာအာသာချက်တွေကဘာဖြစ်no iterative fit up wa adaptive model ya taka taka လုပ်နေတယ်တခါတခါလုပ်တယ်အဲ့တော့ကျန်တဲ့လူတွေလည်းပြောကြည့်ပါဦးမင်းခန့်ဝီယာဖြူ hello နောက်တစ်ချက်ကိုပြောကြည့်ပါဦးမင်းခန့် jai model မှာဘာဖြစ်လဲအသာချက်ကဂျိုင်းအသာချက်လားချက်အဲ့ဒီဒုတိယအသာချက်လေးကိုပြောကြည့်ပါဦးပါအဖြစ်လေတင်းဝတ်ပါဖြစ်လေပို့ပြီးတော့ကောင်းတယ်ဟုတ်ကဲ့ဟုတ်ပြီနော်ဟာလာတင်းဝတ်ဒီအနေနဲ့လုပ်တယ်ဆိုလို့ရှိရင်ဒီအကျိုးတင်းဝတ်လုပ်နိုင်တဲ့နေချာရှိတဲ့ဟိုပါပေါ့ corporate ဟိုပါ organization မျိုးအဆင်ပြေတယ်ကွာတယောက်တစ်ယောက်ဖြစ်ဖြစ်ခင်ခင်ရှိတယ်စစ်စစ်လုံးလုံးရှိတယ်ဟာလာအလုပ်ငန်းပေါ့ဟာလာဒီအလုပ်ပေါ့ software house ဆိုလဲအလုပ်မျိုးလူတွေနဲ့ဖွဲ့စည်းထားတဲ့ software house ဆိုပေးအချိန်နဲ့ run အဲ့ထဲမှာဘာပူကောင်းလဲဆိုသူထဲမှာ expert တွေပါတယ်ဆိုရင် run ပြီးတော့ပဲအချိန်နဲ့ run လို့ရတယ်ဟာလာအဲ့တော့နောက်တစ်ခုက the responsibility လည်းကောင်းတယ် teamwork လည်းကောင်းတယ်နောက် communication လည်းကောင်းတယ်ခုနပြောသလိုဟိုပါပေါ့ဟိုဒီ expert level လည်းဖြစ်တယ်ဆိုလို့ရှိရင်တော့ run လို့ရတယ်အဲ့နောက်တစ်ခုကဘာဖြစ်လဲor decrease the risk of
bricks တွေပါဖြစ်လဲရှော့ချနိုင်ဟုတ်ပြီဟုတ်ကဲ့နောက်တစ်ခုကဘာလဲဆိုရင်ဒီ feedback တွေပေါ့နော်ဟလာ feedback တွေကချက်ချင်းသိဟာချက်ချင်းသိရဆိုချက်ချင်းဘာလို့ကဘာလဲဆိုရင် change ချက်ချင်းပြင်လို့ရဟုတ်ပြင်လို့ရတယ်ဟလာအဲ့လိုတွေအားလုံးကလည်းအဆင်ပြေတယ်တဲ့အဲ့တော့ဖြစ်လာထိုင်တဲ့ဟလာ vulnerabilities တွေ bugs တွေဟလာ development လုပ်တဲ့အခါလဲချက်ချင်းချက်ချင်းကို test လုပ်လိုက်တဲ့အတွက်ကြောင့်မလို့ချက်ချင်းပြင်လို့ရတယ်အဲ့တော့ high quality application เนาะဒီ quality ကောင်းတဲ့ software တွေပေါ့เนาะဒီ technical နဲ့ပတ်သက်တဲ့ဒီ technical ကို yeah base ခံတဲ့ maintenance လုပ်တဲ့ software တွေပါလို့လုပ်မှုဆိုချင်ကောင်းတယ်တဲ့ဟာအဲ့တော့နောက်တစ်ခုကဒီ different things တွေပေါ့ဟလာအပေါ် project တစ်ခုကမအားလုပ်လုပ်တဲ့အခါကဒီ different things တွေလုပ်တဲ့ solution တွေပဲသူကဒီအရှိုင်းပုံစံတွေက teamwork ကအများရန်ပါတယ်ဘာလို့ဆို solo တော့ပါ meeting တွေအများရန်လုပ်ရတယ်တခြား company တစ်ခုမှာဆိုလို့ရှိရင်သူကကျတော့ဒီ software ရေးဟိုဘာအပ်လိုက်တာတခြားတော့အပ်တာပေါ့နော်ဟိုတခြားတော့ရေးတာမဟုတ်ဘူးတခြားတော့အပ်တယ်အပ်တဲ့အခါကျတော့သူကစပြီးတော့ဒီ software ကိုဘာပုံစံနဲ့ run လဲဆိုရှင်အရှိုင်းပုံစံနဲ့ run လဲဆိုပြီးတစ်ခါတော့ပြောလိုက်တာအဲ့တော့ပြောလိုက်တဲ့အခါကျတော့အဲ့ဒီရဲ့ software နဲ့ဒီပတ်သက်တဲ့ပေါ့နော်ဟိုအကြောင်းအရာလေးကို requirements ကောက်ဖို့ပေါ့ team စပွဲအဲ့စာပြန်ရတဲ့ project site startup လုပ်ခဲ့ပါ team ပွဲအတွက်လူတောင်းတယ်တောင်းတဲ့အခါကျတော့ engineering ကဘယ်သူပါမလဲ IT ဘယ်သူပါမလဲအကုန်တောင်းတာဟိုဟိုအတိုင်းကိုဒီ department တိုင်းကိုဟုတ်လားပြီးအဲဟိုပေါ့ဒီ customer care ပါတောင်းတယ်အဲ့တော့ customer care ကလည်းသိနေလို့အဲ့တော့ဒီအားလေးအားလုံးတွေတောင်းတယ်သူတို့ဘက်ကလည်းဘာပါလို့ဆို developer ရဲ့ဒီ representative ပါတယ်ဒါကုတ်ရေးတဲ့သူကတော့ဟိုတချို့ကြတော့မလာနိုင်မလာနိုင်ပေမဲ့ဒီကုတ်ကိုအကုန်ရှင်းပြတတ်တဲ့သူဒါ application consultant ပါတယ်ဆက်ပြီးအားလေးအားလုံးတွေ့နေမှာဖွင့်အဲ့တော့ဖွင့်လိုက်ပြီးရခါကြလို့ရှင်အဲအမှားပြမောက်ဆုံးပါလဲဆိုလို့ရှိရင်တွေ့ region တွေ့ဟာတွေ့ပြီးတော့ဘာလို့ကြတော့မှအတားတွေ့နိုင်ဆိုရှင်လဲဟာရင်လုပ်လိုက်လဲဆိုလို့ရှိရင် communication ဒီ media ပါလေသုံးခွဲပါတခါလဲဦးမီဒီယာပြောလိုက်တယ်အဲ့တော့တချို့ကဒါအဲဟိုပေါ့ဒီ screen share မယ်ဆိုလို့ရှိရင်အဲဟိုရင်းပေါ့ဟိုဟာလေသုံးရတယ် team view ကသုံးရတယ်ခြား any desk ပေါ့ဟာလား any desk သုံးမယ်ပဲ software သုံးမယ် appreciate လုပ်တယ်ဟာလားပြီးရခါကြရင်အဲဟိုရင်းပေါ့ဒီ Viber လေးနော်Skype တွေစသဖြင့်ဟာလား communication media ဘာတွေ okay လဲအဲတော့ねဟာလားတော့ဆိုတော့နိုင်ငံကလည်းဟိုတချို့ကကြတော့ဒီဘာဘာပြရမဟုတ်ဘူးလာလာတွေရှိတယ်ဆိုတော့အဲ့ဒါဒီခါလေးကို communication method တွေလည်းဒီခါလေးစဉ်းစားတယ်ပြီးရင်ဒီခါလေးကို email တွေဒီခါလေးကိုဖွင့်ပလိုက် document share ဖို့အတွက်လည်းဒီခါလေးကို drive နဲ့ဟာလားဒီခါလေးကို setting လုပ်ချလိုက်တယ်အဲ့တော့ network ကိုအကုန်လုံး setting လုပ်ချလိုက်တယ်အဲ့ဒါတွေအကုန်လုံးပြီးတော့မှချင်းချင်းမိတ်ဆက်တယ်ဟာလားဟိုပြီးရင်ဟိုအ ਨੇ ဆုံးပေါ့ communication ကောင်းအောင်အကုန်လုံးကိုဟာလားဒီရင်းနှီးအောင်ရလို့လုပ်ပြီးတော့မှမလုပ်လဲဆိုလို့ရှိရင်အဲ့ project ကိုစပြီး run error requirement စောက်ခဲ့ဟာမှာ brainstorm လုပ်တယ်။ brainstorm လုပ်ပြီးတော့မှအဲ့ဒီမှာပါတဲ့အချက်လေးတွေအားလုံးပေါ့။ဒီချက်တော့လက်မှတ်ထိုးရတယ်ဝယ်တဲ့သူဆိုတော့အဲ့တော့ဝယ်တဲ့သူကဒါတွေအားလုံးအကိုက်နေသလားအကိုက်နေသလားဖြေတယ်။အဲ့တော့ဆိုချက်ပြီးနားမလဲဆိုတော့ change ပေးထားတယ်ဆိုတော့တလားနလားပေါ့နော်ဟာလေ fashion ပြတယ်။ပြီးရင်ဒီချက်တော့လိုချင်တဲ့ချက်လက်တွေကိုချက်ပေးတယ်။ပြီးမေးဖို့တယ်။အဲ့ဒါကနေ့တိုင်း 24/7 ပဲ။ chatting ကသူကဟိုမရှိဘူး။ဟိုအမောဟိုမအောင်ဆိုတာမရှိဘူး 24/7 နဲ့ပဲသွားတယ်ဆိုတော့ဘယ်အချိန်ဘယ်ကာလမဆိုသူတို့ကလက်တင်းကလူတွေအများကြီးလဲပတ်နေတာဟာတချို့ကလည်းဒီဘက်ကပြေးနေတယ်အဲပြီးရင်ဒီဘိုင်းခွာလာပြီဆိုတော့ခုနပြောတဲ့ prototype ပဲပေါ့ခွာလာပြီဆိုရင် show and tell session ပေါ့ show and tell ဟာလာဒီပြပြီးရခါကျတုံးတုံးနေတယ် session ဖွင့်လိုက်တယ်အဲ့တော့အဲ့ဒါကဒီတိုင်းဒီမှာမရှိဘူးဆိုလို့ရှိရင်ခုနပြောသလိုဒီဟိုဘော့ဟို Skype နဲ့ဖြစ်ဖြစ်ပေါ့ဟာလာ video conference လုပ်လိုက်တယ်လုပ်လိုက်ပြီးရခါကျအဲ့တော့ Zoom တော့ဟာလာမပါသေးဘူးမသုံးကြသေးဘူးဆိုတော့အဲ့ဒါနဲ့ပြပြီးတော့ဟို show and tell session မှာမကြိုက်ဘူးဆိုလို့ရှိရင်ဒီ design ကိုပြင်မယ်ပြီးရင်အမဟိုဟာလေးပေါ့အဲခုနပြောသလိုပဲ prototype design ကိုထွက်လာတဲ့ app လေးပေါ့ mobile app ပတ်တယ်ဆိုရှင် mobile app phone လေးပေါ့ဟာလားအဲ့ဒါလေးပြတယ်အဲ့ဒါနှိပ်ခိုင်းတယ်အဲသူ process တွေပြတယ်ပြတော့အမ process တွေ output တွေပြတယ်အဲ့တော့ output ကကိုလိုချင်တဲ့ output မဟုတ်ဘူးဖော်မတ်ကမှားနေတယ်မှားနေတယ်ဆိုရှင်တခါတော့အဲ့ format ကိုပြင်အဲ့တော့ testing လုပ်တဲ့အပိုင်းကလည်းအဲဒီချက်တို့ပါဝင်ဟာလားကြံနေခုနcustomer care တွေရောဘာတွေရောဥခေါ်ပြီးရခါကျတော့ဒီဟာလေးအဆင်ပြေလားမပြေဘူးလားเนาะဒီ customer တွေဘက်ကလည်းစဉ်းစားတယ်သူတို့သုံးပြီးရောဘာဖြစ်မလဲဒါတွေအားလုံးကြီးကျတော့ဒါလေး adaptive ပုံစံလားဆိုတော့ဆိုတော့လူတွေကတော့အနေနဲ့ရအောင်အကုန်လုံးတော့ဟာလာပတ်တင်းရောဒီဘက်တင်းရောအလုပ်လုပ်ရတယ်သို့တော့ဘာလဲဆိုရင်ခုနပြောသလိုဒီ app လည်းထွက်လာတယ်ဟာလား software လည်းထွက်လာတယ်ဆိုရှင်
ဟိုပေါ့ staging ပေါ့ခဏလေး staging ခဏစားလိုက်နေပေါ့နော်ဒီ server ပေါ်မှာစမ်းပြီ production server ပေါ်ရောက်တဲ့အချိန်မှာဒါ process ဖြစ်သွားတယ်ဘောအဲ့လိုပုံစံနဲ့သွားတယ်အဲ့တော့ training တွက်ကလည်းသိကြာကြီးပေးစရာမလိုတော့ဘူးဆိုတော့ဒီက software side တွေကကိုယ်ပါဝင်ပါတယ်လို့ဖြစ်နေတော့တော်တော်များများသိပါတယ်အဲ့ဒါ training တိုင်းကအများကြီးမလိုဘူးအဲတချို့ delay ပဲခုနဒီ customer care တချို့ခလေးတချို့ဘောဟာလားနော် engineer team ကတချို့ခလေးတချို့ဘောဟာလားအဲ့ဒါတွေအားလုံးတော့ပဲအဲ training ပေးရအဆင်ပြေရပေါ့စတင်လို့ပုံစံလေးတွေနဲ့သွားတယ်အဲ့တော့အားနည်းချက်တွေဘာတွေရှိလဲကြည့်အောင်ဘာပြောထားလဲပထမတစ်ခုကcustomer အရင် reliable ဖြစ်တယ်ဟုတ် depend ဖြစ်တာပေါ့မိကိုတော့important ဘာပြောလို့တွေ့လားတခြား example ပြောလိုက်တယ်လို့တခြားနဲ့စောက်ပြီးဆိုတဲ့ကဘာသူ့ကိုခေါ်တာလဲ customer ကိုခေါ်တာလေဒါပေမဲ့တခြားက customer ဟုတ်တယ်မလားသူပြောတာအချိန်နဲ့ run တယ်လို့ပြောလိုက်တော့အဲ့ thing ကိုတောင်းတော့လူတောင်းတော့တခြားကဘာပါတယ်ဟုတ်တယ်မလားအဲ့ဒါမှဆိုပါဆိုဒီချက်မပါခြင်းပေါ့ဟုတ်လားဟိုကတော့လည်းရင့်မယ်ပေါ့ဘာလဲမပါခြင်းနော်ဘယ်လည်းမပြောခြင်းဘူး software add တာပဲတော့ရေးပေါ့ဆိုတော့အဲ့ဘာလို့မပါလို့ဆိုဒုက္ခရောက်ပြီဟုတ်တယ်မလားအဲ့ဒါပြဿနာဖြစ်နိုင်တယ်အဲ့နောက်တစ်ခုကဘာဖြစ်သေးလဲနောက်တစ်ခုကတရားနည်းတရားပြန်လည်မြဲလုပ်နေရပေါ့ဟုတ်တယ်ခုနကပြောလို့တွေ့လားဟိုဒီချက်တော့မေးတယ်ဒီဟာဒီ button ထည့်လိုက်တာဟုတ်လားပုံလေးရစားဟုတ်လားဒီကဘာလဲဆို icon လေးပြင်လိုက်တာဆိုတော့ဒီ icon ကဟုတ်လားအမြဲနေတယ်အဲ့တော့ဘာဆိုသူကဟိုပြီးတော့မပြင်ချင်ဘူးသဘောပေါက်တယ်မလားကွာဟို prototype ရဲ့ interface ရဲ့တခါတည်းပြင်နေတာအချောထွက်ချင်တာဆိုတော့အဲ့ icon ဘယ်တည်းညာအဲ့ဒါနေရာထားတာအစအဲ့ပြီးရင်မှ designer တချို့မှ designer ရှိတယ် graphic designer အဲ့ graphic designer တခါတည်း icon ရဲ့ဒီဟိုဘော design ကိုထုတ်ခိုင်းတယ်ထုတ်ခိုင်းပြီးတော့အဲ့ဒီမှာဟလာဒီ banner လေးရပါပြီးရင် app social နဲ့ icon က transparent ကိုဘယ်လိုပုံစံလိုချင်တယ်တခါတည်းပြီးအမှ၄၆မျိုးပြီးအဲ့ဒါမှဘာလို့ရသေးလဲဆိုရင်ကိုတင်းချင်းချင်းတော့မှ why ဖုတ်ပေးရသေးတယ်ဟလာဘယ် icon ကိုကြိုက်တယ်เนาะမပြင်ချင်ဘူးဆိုတော့တခါတည်းဟိုပေးအကြိုက်ဆုံးအဲ့တော့ကိုယ့်ကိုဖုတ်ရင်းလို့လုပ်ပြီးတော့မှအဲ့ဒီထဲမှာအကြိုက်ဆုံး icon လေးထွက်လာတယ်ပြီးရင် slogan ပေါ့ဟလာအဲအဲ့ဒါလေးလေး logo လေးတွေ slogan လေးတွေပါမယ်ဆိုတော့တခါတည်း slogan တွေကို idea ရှိတာတွေရွေးကြရွေးကြပြီး slogan ပေးအဲ့လိုမျိုးဆိုတော့ပါလုံနေရတာကိုယ်လည်းလုံရတယ်သူတို့လည်းလုံရတယ်အဲ့လိုပုံစံနဲ့လုပ်တဲ့အခါကျတော့ interaction တွေအများကြီးပဲဟုတ်ဘောမှာည12နိုင်ခုမှာဟာလာဟို error တက်လို့ဆိုပြီးတော့ဟိုပြရတာတမျိုးဟာလာအဲ့လိုမျိုးတွေဆိုတော့ communication အများကြီးပဲအဲ့ဒါဒီပါလဲဆိုလို့ရှိရင် commitment ဟာလာအချင်းချင်းသဘောတူညီရပြရတယ်အများကြီးလို့ပဲတဲ့အဲ့ဒါကအားနည်းချက်လို့ရတယ်ဟာလာအဲ့မှာဒီကပြောချင်တာအဲ့လိုမျိုးမပါချင်တဲ့လူဆိုရင်ပြပါချင်တကယ်လည်းရှိခဲ့တယ်ခုတော့ပြောလို့ဟာလာပုံလေးပေးပါဟေးလို့ပြောတဲ့ခါကျတော့အဲ့ပုံကိုတော့ချက်ချင်းမရဘူးအဲ့တော့ email လေးပို့လိုက်ပါအဲ့ဒီကိုပို့လိုက်ပါဆိုရင်သူတို့မပို့ဘဲနဲ့ကိုယ့်ကိုပို့တော့ကိုယ့်ကနေတဆင့်ပို့ရတယ်အဲ့ဒါကိုယ့်ကပုံဖွဲ့တဲ့သူမဟုတ်ဘူးကိုယ့်အဲ့ဒီပုံနဲ့အကြောင်းပြီးတော့ကိုယ့်ကမသိဘူးဟုတ်လားအဲ့လိုမျိုးတွေဖြစ်တယ်အဲ့တော့အဲ့ဒါတွေကဘာတွေလဲဆိုလို့ရှိရင်တစ်ခါတစ်ခါ communication ပါ direct interaction မလုပ်နိုင်ဘူးဆိုရင်ပြဿနာတွေရှိတယ်တဲ့နော်နောက်တစ်ခုကဘာဖြစ်လဲ since adaptive က organization တွေမှာပြန်လည်ကူညီပြီးတော့ရတယ်အတွေ့အမှုမရှိဟုတ် client နဲ့ဘာဖြစ်လဲဆိုရင်software quality ကြတော့ပြီဟုတ်တယ်ဟုတ်တယ်မဟုတ်တော့ဒီဒီက requirements ကိုအကုန်ကောက်တာပုံကောက်တော့ကောက်တယ်မနှောက်ကောက်တယ်သဘောကွာသူကဗာပေးလိုက်တယ်ဆိုလို့ရှိရင်ဒီသူတို့မှလည်းတကယ်တမ်းပြောမယ်ဆိုရှင် software house တွေကသူတို့ရေးထားပြီးတဲ့ပုံစံတွေအများကြီးရှိတယ် template တွေရှိတယ်အထားတဲ့သူတို့အချိန်ပိုင်းရဲ့ software တွေတူတဲ့ project တွေလည်းအများကြီးရှိတယ်များသောဖြင့်တော့ customize လုပ်လိုက်တာပါပဲဆိုတော့အဲ့မှာ customize လုပ်တဲ့အခါကျလို့ရှိရင် features တူတာကြီးပေါ့နော်ဟာလားအဲ့ဒါတွေအားလုံးကိုအရင်ဆုံးဘာပေးလိုက်လဲဆိုလို့ရှင်ဒီ requirements document တွေကိုရှင်ပေးတယ်เนาะ scope of works တွေပါတယ်အကုန်ပါတယ်အဲ့တော့ scope of works တွေအကုန်ပါတဲ့ documents ကိုပေးပြီးတော့အဲ့ဒီမှာ project နဲ့ software နဲ့ပတ်သက်တဲ့ requirements တွေ tick လုပ်နှက်နှက်နှက်ဟလာဆက်ဖက်တော့ရှင်အကုန်ပါပတ်ပြီးတဲ့ခါကျလို့ရှင်အဲ့ဒါပေမဲ့ခုနကပြောလို့မှတ်ဆိုပေမဲ့လည်းဘာပြဿနာရှိလို့ဆိုဥပက္ခဟလာကိုယ့် customer ဘက်ကဘာပြဿနာရှိလဲဆိုတော့သူပြောတဲ့ဟာတော့အုံမပြေဘူးဟုတ်တယ်ဗျာသူလိုချင်တာတော့သိတယ်အဲ့မှာ feature တွေပုံပါတော့အဲ့ feature တွေက order တူလို့ပါလားဆိုတော့အဲ့အဲ့လောက်ပဲသိတယ်ဟာလားကိုကတော့အုံမပြောနိုင်ဘူးသူတို့ကတော့ဒါရှိပြီလားဆိုတော့ဒါပဲပဲကိုသိချင်တဲ့ဟာတခုခုပါတယ်ဆိုတော့အဲ့မှာ miss information တော့ဖြစ်တယ်အဲ့ဒါပဲပဲအဲ့မှာမှာဟာလားဒီ collaboration လုပ်ရင်းလုပ်ရင်းနဲ့မှာဟာလား communication တွေညာ meeting တွေလုပ်ရင်းနဲ့မှာ show and tell တွေလုပ်ရင်းနဲ့မှာသိတော့ဟာလားဆိုတော့အဲ့လိုမျိုးမလုပ်ဘူးဆိုရင်တော့ဒါသိကြတယ် software ကတော့ဒါ effect ဖြစ်သွားတာquality ဖြစ်နိုင်ဦးတယ်အဲ့တော့နောက်ဆုံးတစ်ခုကဘာတွေဖြစ်နိုင်လဲဘာပြဿနာရှိနိုင်လဲအသေးစိတ်ခဏဘာလို့อ่ะခဏခဏဟောဘာလဲ development တွေ changes တွေဟောအဲ changes လောက်ကတော့ပြဿနာဘာတွေဖြစ်လဲ documentation လိုက်ရေးတဲ့သူကလည်းခဏခဏဘာဖြစ်လဲ
ဒီကဘာလဲအဲ့မှာပြည့်တနာလေအဲ့တော့ဒီမန်ဒေးရှင်းကတော့အချိုင်းမှာကောင်းကောင်းအဲ့ဒါအဓိကပြည့်တနာအချိုင်းနဲ့ငိုင်းရင်ခလာခလာအဲ့ဒီဒီမန်ဒေးရှင်းကတရားရဲ့ခါကြတော့ဒီသေးဘိုင်းကိုအချိုင်းမလိုက်အဲ့တော့အချိုင်းအားတော့ဒီမန်ဒေးရှင်းနဲ့တရားတော့ဖိုကပ်စ်မလုပ်ပရိုတိုတိုက်နေပဲအဓိကသွားတာဆိုတာဒါဒီမင်းအဓိကလို့ဒီမန်ဒေးရှင်းကောင်းကောင်းလုပ်ချင်တယ်ဟိုဆိုခလာဒီစတက်
ိုရှင်ဒါကဘယ်လိုပုံစံရှိလဲဒါဘာဘယ်လိုရှိလဲလို့စရားလေးတွေစာလေးတွေနဲ့ခုနထည့်ပြီး assessment တူရမှာ assignment ဘာကို task တူရမှာဒါခုနပြောတဲ့ဒါ predictive နဲ့ traditional เนาะဒါလေးတွေထပ်ဖက်ကြည့်မယ်ဆိုတော့အဲ့ဒီမှာလဲခုနဒီပုံနဲ့ဟာမျိုးမျိုးပြနေတာပါเนาะ predictive ဆိုလို့ရှင်ဒါ well understood well structured ဖြစ်ဖို့လိုတယ်เนาะဟိုပေါ့ adaptive ကတော့ unsorting ပေါ့ဟုတ်လား unsorting အဲဒါပေမဲ့ technical risks တွေကလည်း high ဖြစ်တယ်ဆိုရင်တော့အဲ့ဒါဘာလို့ပို့လို့လဲဆိုရင်ဒီ share တို့ကဒီ change ပုံစံနဲ့ run လို့ရတယ် change ချက်ဆိုလို့ရတယ်ပေါ့ဟုတ်လား change ချက်ဆိုလို့ရတယ်ဒါပေမဲ့အဲ့မှာဒီတိချားပို့ရတော့ change နဲ့ run နဲ့ဆိုပေမဲ့ဟို unsorting ဖြစ်လို့ဟုတ်လားဒီမသေးကြလို့ငါတို့ကဒီပြည့်ချင်းမေးပြီးမှသွားတယ်ဆိုပေမဲ့ overall တော့သိရမယ်အဲ့ဒါလေးတော့ဆိုရဲဟုတ်လားအဲ့တော့ overall frame ကိုမသိဘဲနဲ့တော့ change နဲ့သုံးလို့ရတယ်အဲ့ဒါလည်းဒုက္ခရောက်ဟုတ်လားအဲ့တော့ဒီ unsorting ဖြစ်တယ်ဆိုပေမဲ့ဒါ frame ကိုသိရမယ် technical risk တွေလည်း high ရှိရပြီးတော့နော်ဟိုပါတော့ဒီမေးနဲ့စိုင်းရင်းနဲ့မှ change နဲ့လောက်တာအဆင်ပြေတယ်ဆိုပေမဲ့အခုက technical ဘိုင်းရလဲဆိုတော့ expect လို့ရတယ်အဲ့ဒါလေးကတော့သိဖို့လိုတယ်အဲ့တော့ nowဒီ better choice of predictive STLC approach ဟာဘယ်ဟာတွေကဟို main project လုပ်နေပေါ့เนาะဒီခုနပြောသလို predictive model ကိုဘယ် project မျိုးမှာသုံးလို့လဲတဲ့အဲ့ဆိုရင်ဘယ်လို project မျိုးမှာ share သုံးတယ်လဲ team က used to ဖြစ်ပြီးဖြစ်နေတယ်တဲ့ used to ဖြစ်မယ် approach ဟောပြောဟို project ရဲ့ requirements တွေကိုအတိအကျသိနိုင်တယ်ဟုတ်တယ်တော့ changes တွေက changes ကလည်းသိမမြောက်ဟုတ်ဟုတ်တယ်မလား changes ကသိမမြောက်ဘူးနောက်တစ်ခုကတော့ဘာဖြစ်လဲproject ပြီးရင်အဲ့ဒါတွေက project ပြီးရင်ဟိုဖြစ်လာမဲ့ changes တွေကအရေးကြီးရောပြောရရရှုပ်သေးရှုပ်သေးတဲ့အတွက်အပြောငွေကုန်ကြေးကြလည်းများတယ်အဲ့ဒါရတဲ့အတွက်ကြောင့်မလို့ changes နည်းတဲ့ဟာမျိုးပေါ့ parameter changes နည်းတဲ့ဟာတွေကိုပဲ project မျိုးဆိုရင်တော့လို့ပြောတာဟုတ်ကဲ့နော်အပေါ်ဟာတွေကို project ကိုပြောတာကို project အကြောင်းကိုသိကို team ကလူတွေအကြောင်းကိုသိတော့နော်သူအားလာပဲပြောချင်တာအဲ့ဒါလူနဲ့ကိုလောက်ရမဲ့ task ပေါ့ဒီကအဖြစ်ဟုတ်လားနော်အဲ့တော့ task ကလည်းခုနပြောသလို complex သိမှုဖြစ်နော်လို့ပြတဲ့အကြောင်းရဟုတ်လားပြင်မှာ changes ကလည်းသိမမြအောင်အဲ့တော့လူတွေကလည်းဗာလဲဆိုလို့ရှိရင်လို့ပြတဲ့သူတွေပေါ့ဟုတ်တယ်နော်ဟာလာလို့ပြည့်ရသူတွေအဲအသုံးပြုရတဲ့လူတွေဆိုရှင်တော့လို့ဆိုပြရနော်သူက predictive ကြတော့ဘယ်လိုမျိုးသုံးတယ်အဲ့ပမာဆုံးချက်ကခုနကသူဟောပေါ့ဒါတော့ final product ကစတဲ့လို့ပြောထားတယ်ဒီနေရာမှာသူထည့်ပြောထားပြီဒါပြောထားတယ် final product ကဘာဖြစ်မလဲဆိုတော့ဒီနေကျိုးတည်ရတာဟုတ်ဘာဝမ်းမစေဦးလဲကကောင်းမတည်ဟုတ်တယ်နော် final product ကိုကြိုးသိမယ်ဟုတ်တယ်မလား requirements ရှင်းလဲမဖြစ်လဲတည်အကုန်လုံးတည်ဒီသိထားတဲ့ဟာမျိုးလေးတွေဖြစ်တဲ့ဟာမျိုးဆိုရင်တော့ကောင်းတယ် overall လေးပေါ့ပြောချင်တဲ့အထိတ်နေကွာဟာလားတကယ်ဟုတ်ပေါ့နော်အဲ့တော့ documents project တွေရာ level တစ်ချိန်ငယ်ဟာလားတောက်လျှောက်ထုတ်သွားမယ်ပေါ့နော်ဒီမိမတို့ထုတ်တာမျိုးမဟုတ်ဘူးပေါ့နော်အဲ့ဒါလေးယူလို့မယ်တဲ့နော် expected changes တွေလည်းလက်ခံနိုင်ရနော်ဟုတ်အဲ့တော့ဟိုပါဟိုတခြား methodology တွေမကြွချင်ဘူးသူကနေပြည့်ရတဲ့ပြည့်ပြည့်ချင်းတဲ့ဟာ incremental လေးတွေလုပ်မယ်ဟာလုပ်လေးတွေဟိုတူချက်ပြီးလုပ်မယ်ဆိုတဲ့ဟာမျိုးပေါ့နော်ဟာခုနပြောတဲ့ experience တွေနဲ့ဒီတချို့ကတော့ဗာလဲဆိုလို့ရှိရင်အချားကြီးကိုကြိုက်ွယ်တဲ့လူပါပေါ့ဟလားဒီ team ပေါ့ဘက်ကနေပြီးတော့ဟလားဒီ project management ဘက်ကချားကိုကြိုက်ွယ်ပြီးတော့ team တွေကို manage လုပ်နိုင်တဲ့လူဆိုလို့ရှိရင်အဲ့ဒီဟာကလည်းမဆိုချားရပေါ့ဘာကြောင့်လဲဆိုလို့ရှိရင်သူလုပ်နိုင်တယ်ပေါ့ဟလား active ဖြစ်တယ်เนาะ creative ဖြစ်တယ်ဆိုလို့ရှိရင်ပေါ်ထားပြီးတော့ creative task တွေနဲ့ခိုင်းထားတယ်ဆိုဖြစ်တယ်ဟလားအဲ့ဒါကြောင့်ချားပုံစံကတော့ဒါအဓိက person က active ဖြစ်တယ်
participation ကောင်းရေစသဖြင့်ဟုတ်လားเนาะခင်ဗျားတို့လည်းလက်ခံနိုင်တဲ့သူတွေအဲ့လိုမျိုးမှတ်ပါလို့ဆိုတော့ဆက်ပြီးရဲ့ဟုတ်လားအဲ့တော့ကျန်တဲ့တော့ဒါလေးတွေတော့လိုက်ဖတ်ထားလိုက်နော်ဒါနော် SCRC ကခုနပြောသလိုနော် predictive မှာဆိုတော့ခုနပြောတဲ့ predictive ပေါ့နော်ဟုတ်လားအဲ့တော့ predictive မှာဆိုလို့ရှိရင်ဘာတွေသုံးရသလဲပေါ့နော်ပြီးတဲ့အခါကျတော့ adaptive မှာဆိုရှင်ဘာတွေသုံးတင်တယ်ဟုတ်လားအဲ့ဒါလေးပေါ့ဆက်ထားတယ်အဲ့တော့ adaptive မှာဆိုလို့ရှိရင်ခုနပြောသလိုဒီအချက်လက်တွေအားလုံးကိုကြိုပြီးတော့ကျေလို့ဟိုပါပေါ့သိထားပြီး understanding ဖြစ်ပြီးတော့ဟာသူကဒီဟာတွေအားလုံးကို changes လုပ်သွားတယ်အဲပြီးတဲ့ခါကျတော့မှဟာလာဒီအချိန်ကတော့မဖြစ်ရမယ်ဆိုအရေးကြီးတာကအချိန်ကတော့ flexible ဖြစ်ရမယ်ဟုတ်လား flexible timeline ဖြစ်ရမယ်ပြီးတဲ့ခါကျတော့ရှင်မြင်းမြန်ဆန်ဆန်ပေါ့ဒါ industry မှာဒီ software ကမြင်းမြန်ဆန်ဆန်လုံးလုံးဆောင်နိုင်တယ်ဆိုတော့ဒါတော့ predictive ပါတော့ခုနပြောသလိုပေါ့ဟိုဟာပေါ့ understood requirements တွေတော့သိချာသိရဟုတ်ပြီနော်ဟာလာဒီ understood ဖြစ်ရမယ် final product တွေသိချာသိထားမယ်ဒါတွေကပုံပေါ်တော့ပါမယ်ဟာလာအဲ့တော့ဒီ chain မှာကျတော့လေသူကဟိုနေပေါ့experience ရှိတဲ့သူတွေပါအဲ့တော့ဒီမှာကျတော့တခုရှိတာ project ကျတော့သူကအများကြီး experience ရှိနေမယ်လဲဟာလားတစ်ဆင့်တစ်ဆင့်တစ်ဆင့်ပေါ့ဒီ task ကိုသွားတဲ့အခါကျတော့အဲ project model ကကောင်းတယ်ပေါ့ဟာလား waterfall ကတော့ဒီတစ်ဆင့်တစ်ဆင့်ရသွားတဲ့အခါကျတော့ကောင်းတယ်ပေါ့အဲ့တော့ chain ကျတော့သူကဟိုနှစ်ပိုင်းရှိတာကတချို့ကျတော့ဗာလဲဆို active ဖြစ်ပြီးတဲ့အခါကျတော့ရှင် expert level ပေါ့ဟာလား expert level ကနေပြီးတော့သူ့ကိုဟို task တွေနဲ့ခိုင်းနေပုံစံမျိုးဆိုရှင်လည်းအချိန်အဆင့်ပြည့်တယ်ဒါကြောင့်လဲဆိုတော့တချို့ agile function run တဲ့အခါကျရင်တချို့ကကျတော့team team မှာဟာလာဒီ senior level resolution ထိုင်ချက်တွေထပ်ထားဒါတော့အဲ့ဒီမှာခုနကပူရီပါရသေးလဲဆိုရှင်ခုန testing လုပ်ဟာလာ testing လုပ်တဲ့အခါကြောင့်ရှင်ခိုင်းလို့ဆင်ပြီးတဲ့ဆိုတာပါတယ်ဒါပေမဲ့သူကခုန team work လုပ်တဲ့အခါကြောင့်ရှင်သနာမလဲဘူးဟာလာဒါခါလေးကျတော့နားမလဲဘူးဒါပေမဲ့ तू ကဘာလဲဆိုရင်ဒီ active agent ဖြစ်တယ်ဟာလာ तू ငယ်ချင်းခိုင်းခိုင်းနောက်တစ်ခုကဒီဟိုပေါ့ hotline တွေဘာတွေမျိုးပေါ့ kain နဲ့သူမျိုးပေါ့ဟာလားအဲ့ဒါမျိုးဆိုရှင်တယ်သူကဘာလို့မရဘူးရှင်လေထည့်ထားရတယ်ဘောဟာလားအဲ့တော့ပြောချင်တာကွာဟိုအများကြီး theory တိုင်းပဲတော့ဒီလိုပုံစံမျိုးတော့မဟုတ်ဘူးဒါပေမဲ့သူကဘာလို့မရလဲဆိုရင်အသာချက်အားနဲ့ဒီလူတွေပေါ်မှာလည်းထည့်လို့ရတယ်ဘာကြောင့်လဲဆိုတော့အဲ့မှာသူကအချိုင်းပုံစံနဲ့ run တော့ရှင်တော့မှာပုံစံလို့ပါလို့ဆို error တွေကမြဲတဲ့ရှိအမြဲတဲ့ရှိတယ်ဘာကြောင့်လဲဆိုတော့သူကဟို prototype ပုံမှာသွားရေးတဲ့အကြောင်းကိုမမှန်တာတွေဖြစ်တော့ test order တိုင်းကို error ရှိခါလာရှိတော့မှပြန်ပြန်ဆိုင်တယ်ပြန်ဆိုင်တဲ့ခါကျလို့ရှိရင် ticket တင်ရတယ်တက်ကကျတော့ customer ဆိုတော့ ticket ဟိုပို့တယ်ရှိမားတယ်ဘယ်နေရာမှာမားတယ်သူကအမြဲတမ်းလူရှုဆိုတော့ ticket တင်ရတယ်အဲ့တော့ ticket ကို order လုပ်တယ်ဘက်ကလည်း ticket ကိုတင်ခိုင်းတယ်ပြည့်ကိုခိုင်းတယ်ဒါကြောင့်ကိုကမအားအောင်ဆိုရှင်အဲဟိုလုံးရတယ်ဒီ ticket တွေဟောလာသူစောက် ticket ရောလိုက်ပြန်ပြီးလာပြန်ကြည့်စသဖြင့်ဟောလာအဲ့လိုမျိုးကြီးလုံးရတဲ့ဟာမျိုးကြတော့အဓိက user ရဲ့ခုနက participation ကိုမျိုးဆိုရဲတယ်နော်ဒါပေမဲ့ခုနပြောသလိုပေါ့ဟာလား predictive ကြတော့ခုန structure တွေ requirements တွေအားလုံးနားလည်ပြီးတော့ဟာလားလုပ်တယ်ဆိုရှင် final deliverable တွေအားလုံးသိပြီးမှလုပ်တယ်ဆိုတဲ့တော့အဲ့တော့ဒီ adaptive လည်းတကယ်တမ်းတော့ဟာလားဒီဟာက requirements တွေအားလုံးကိုတော့နားလည်တာမဟုတ်ဘူး adaptive ကကြတော့ဘယ်လိုပုံစံလဲဆိုလို့ရှိရင်ဟိုနေရာပေါ့overhaul ဟာလားဒီထဲမှာတော့ frame တစ်ခုလုံးကိုနားလည်အဲဒီအကြောင်းအရာမျိုးတော့ထည့်တော့ပြောဘူးတော့ဗာလေးသိထားဖို့လည်းဆိုဒီ project တစ်ခုလုံးရဲ့ပုံမှာ frame ကိုတော့ပြည့်တယ်ဘာမှမလဲဆိုတော့ frame ပြည့်လို့လည်းမဟုတ်ဆိုရင်ဘာမှမသိဘဲနဲ့ကြာတော့လည်းအဆင်ပြေလေဟုတ်တယ်ဗလားအဲ့တော့ဘာလို့မလဲဒီ frame ကို expert ဖြစ်တဲ့တယောက်နဲ့ပေါ့ဗလားအဲ့ဒါဒီအားလုံးကတော့အနည်းဆုံးပါအဲ့တော့ပြင်ဆင်တဲ့ဟာမျိုးတွေကလည်းဒီ champion ဆန်နေရမယ်တဲ့ဒါဒီအားလုံးကသူရဲ့ approach ကိုပြောထားတယ်အဲ့တော့ဒါလေးကတော့စာလေးပါနော် the key terms တွေပါလို့ကျွန်တော်ထည့်တာဆိုတော့အခုတော့ဘာလို့လို့ရလဲဆိုတော့ tax 2မှာရေးတာဟာလားတချို့ဟာလေးရေးလို့ရလားရမယ်နော်အဲ့တော့ခု၂ယောက်ရော main ခန့်နဲ့သူကပြောဒီနေ့ចောင်းကြည့်ကြတယ်ဟိုကျန်တဲ့၃ယောက်ပါရလားရေးတယ်မလား main ခန့်နဲ့သူကပြောဒါတို့ရလားဟုတ်ရေးတယ်ကွာရမယ်နော်ဒီနေ့ approach တို့နော်စသဖြင့် revolutionary နော်ဒီစောက်ထဲကနေပြီးတော့ကိုးပါပြီးတော့စပြီးတော့ရေးထားအဲ့တော့ powerpoint တို့၃ယောက်ပို့ပြီးသွားပြီလားဒီချက်ကိုဘဘဝတေဦးရှင်ဟုတ်ဘယ်နှပြမှာပူပူအားဟုတ်ကဲ့ပြီသူရပို့ထားတာဟောကျွန်တော်မီးလိုက်ရင်ပူပူလေအားဟုတ်ပြီကဲဟုတ်ပြီအဲ့ဆိုဒီနေ့တော့တလောက်ပါပဲเนาะအဲ့တော့တို့ဆက်ပြီးတော့ရေးထားလိုက်အောင်เนาะဟုတ်လားအားပွဲကိုရေးထားအဲနောက်တစ်ပတ်ကျတော့မှကျေထပ်ပြီးတော့ပါလေးသင်မလဲဆိုရင် class diagram ဆွဲပါเนาะ class diagram လောက်လိုက်ပါလေ class diagram Java တွေလည်းပြုသင်ပြထားတယ်ဆိုတော့အဲ့တော့ဆွဲတယ် use case channel တွေဆက်ဆွဲထားအောင်เนาะဟုတ်လားအားကြီးဆက်ဆွဲထားအောင် channel select ဆက်ပြီး
ဟုတ်ပြီအားလုံးပဲမိုက်နော်ဟုတ်ကဲ့ဟုတ်ချက်